ปีนี้2020ตะคูตะเบียนบาลาคนนี้เนาะเขาวิจุดูเนี่ยธรรมะโอเคโอลาเกราเยตาราจุดูพุทธภาษาดีเพียงเตียเปี่ยวนี่อ่ะฆ่าเลยเตียเปี่ยวนี่อ่ะสุดโหพุทธภาษาเนี่ยเตียวตะลีเปี่ยวตาโหตะวะตะเปียเปี่ยวตาโหสุราမျိုးหลောက်ซื้อเตียเปี่ยวนี่เลยပြောလို့ရှင်းဘူးပေါ့ဘုရားဘာသာတွေကသုံးဖို့နှစ်ပုံလောက်ပြောက်တာလည်းပဲတရားပြောက်တယ်လို့ပြောလို့မရဘုရားဘာသာတွေက99ညာခေတုံးပြောက်တာစီတော့ပါပဲအဲဘုရားဘာသာတွေကမပြောက်သေးဘူးလို့ပဲပြောတာပေါ့နော်ဒါဆိုတရားခေတုံးတော့ကတော့တရားရှိနေတရားဖြစ်တယ်ဘုရားဘာသာတရားမပြောက်သေးဘူးလို့ပြောတာပေါ့နော်ဆိုတော့ရခိုင်တို့ပြေကြောက်တာလို့ပြောပါဗျာဒီလိုဘုရားဘာသာထားကြောင့်ဘုရားဘာသာတရားပြောက်နေတယ်ပေါ့အဲဘာကြောင့်ဘုရားဘာသာကိုတရားပြောက်နေတယ်လို့ကြောက်ပြောရတာလဲလို့ဆိုရင်တကယ်တော့ဘုရားဘာသာတရားကဖျားကိုယ်ပဲမဟုတ်ဘူးတရားကိုယ်ပဲအားဗျာဘာဖြစ်လို့လဲဆိုရင်တော့ကျုပ်တို့ဖျားကိုယ်တိုင်ကသူပရိသတ်ဗမာပြင်ကလေးကိုဒီအရာဘာနေနောက်ထပ်မထားတော့ဘူးเนาะဒီအရာပေါ်မှာပဲသူပြိဋ္ဌာန်ကြာပါမှာဒီညမှာပဲသူလည်းပြိဋ္ဌာန်ကြာမှာအဲ့ဒီပြိဋ္ဌာန်ကြာမယ့်ညပြိဋ္ဌာန်ကြာမယ့်နေရာမှာပဲဆရာတရားသူတော့ပြိဋ္ဌာန်ကြာတော့မှာလို့သိရဖြစ်တဲ့အတွက်ရှေးခါကရှင်မင်းနေရဲ့ဒီဝန်ကြီးဖြစ်တဲ့ရှင်မင်းရဲ့တတော်ရှိဝန်ကြီးလို့ပါတော့ဗောနော်အရှင်မြင်ကနေပြီးတော့ယောဂဗျာတွေဖြစ်ပွားခံစားပြီးတော့နေရလို့အဲသူတည်တော့ပဲလို့ဆိုလို့ရှိရင်ရှင်မြင်ကလည်းယောဂဗျာတွေခံစားနေရတာနဲ့သူ့ရဲ့အမွေပေါ့ဒီတိုင်းပြည်ကြီးရဲ့ဟုတ်ချုပ်မှုကိုမိုက်ခဲ့ရအောင်ဘာလို့လဲရမယ်လို့ဆိုတာသတိမရအောင်ဆိုတာတော့မှန်ပါဗျာလို့သတိမရဘူးဆိုလို့ရှိရင်အဲ့ဒီကသူ့ရဲ့ဒီဝကြည့်ဖြစ်တဲ့သူကနေပြီးတော့တတိပေးရရှင်မင်းကြီးရှင်မင်းကြီးမရှိတော့ရင်ရှင်မင်းကြီးရဲ့နေရာကိုသူတို့ကိုပြောင်းအောင်မတော့ဘုရားလို့ပေါ့နော်ဒါတော့ရှိခါတတိပဲပေါ့နော်အဲ့ဒါလို့ရှန္ဒတာဆိုတာလည်းပဲသူလည်းပဲထီးတဲ့နာမည်နေခဲ့တဲ့အထက်မှာသူလည်းပဲပါဝင်နေမင်းသားပဲညာနော်အဲ့တော့သူကလည်းအခုဘုရားဖျားရဲ့သူကအကျဉ်းမူဖြစ်တဲ့တပည့်ကြီးဖြစ်နေနေတဲ့အချိန်မှာဆိုရဲခါကြတော့ဘုရားပြိပာဆန်တော့မယ်ဆိုတော့ဒီမိခွန်းကိုမေးတော့မှဖြစ်မယ်ဆိုပြီးတော့တော့မေးတာဗျာအရှင်ဘုရားအရှင်ဘုရားပြိပာဆန်တော့လို့မရှိတော့တဲ့နောက်ပါဆိုရင်ဒါရဟန္တာကားတွေဟာအရှင်ဘုရားဒီဆောက်ထားခဲ့တဲ့ရဟန္တာကားတွေဟာအရှင်ဘုရားနေရာမှာဘုသူ့ကိုသာပြီးတကလားကိုရမှာလို့ဗျာအဲဒီလိုမျိုးလို့မြတ်စွာဘုရားမေးတာအဲ့တော့မြတ်စွာဘုရားလည်းပဲအဲဒီလိုမေးတာအတွက်သူအလွယ်တကူဖြေလိုက်တာပေါ့ဗျာလွယ်တကူသွားတော့သူ့ဖိတ်ထဲမှာရှိနေခဲ့ပြီးသားအတိုင်းသူဖြေလိုက်တာပေါ့နော်ရှိနေခဲ့ပြီးသားဆိုတာကတော့သူရှိတော့ငါကိုယ်တိုင်းကိုကသူ့ကိုလူရကိုယ်ပဲပုံမဟုတ်ဘူးဟုတ်ရာသူကပြောမစင်တော့တရားတွေကိုလိုက်ညွှန်ပြနေတယ်မှန်ပါဗျာအဲဘင်းတို့ဒီတရားကိုကျင့်တော့မယ်အဲဒီလိုမျိုးဆိုသတ်မှတ်တာမဟုတ်ဘူးမှန်ပါဗျာပြင်းညတ်တာမဟုတ်ဘူးမှန်ပါဗျာတကယ်တော့ဒီတရားဟာတော့ဖြင့်ဒီလိုကောင်းကျိုးချမ်းသာကိုဖြစ်စေတယ်ဒီမတရားဟာတော့ဖြင့်ဒီလိုမကောင်းကျိုးဆိုးဝါးတွေကိုဖြစ်စေတယ်လို့ဆိုတဲ့အကြောင်းသူကညွှန်ပြနေတာပဲရှိတယ်မှန်ပါဗျာအဲ့ဒီထဲထဲကနေမှမကောင်းတာတော့လိုက်ချင်တယ်လို့လည်းလိုက်ရ။သူကဒါဟုတ်နော်။ကောင်းတာတော့လိုက်ချင်တယ်လို့ဆိုရဲလိုက်ရ။ဟောသူကနေပြီးတော့ဒါညွှန်ပြတာပဲရှိတယ်။ဒါကတော့သူ့ကိုယ်ပဲပူရမှာမဟုတ်တာပဲ။သူညွှန်ပြချက်ကူတာသူကနေပြီးတော့ဒါလိုက်တာချင်းနဲ့သူလိုက်တာပူရတော့ညွှန်ပြတာပဲလို့ဆိုရဲခါကျတော့
သူရှိတော့ကကိုယ်တိုင်းကိုယ်ကသူ့ကိုကိုယ်ပဲလဲလို့ပေါ့ဘူးဘာဖြစ်လို့လဲဆိုတော့ယဟန်နေတတိယမှာကြောင်းတိုက်ခရိုင်ဖန်ရဖြစ်ကြတာဒီပိုင်းကွဲတယ်လို့တော့ပြောမလို့ပဲရိုက်ကွဲတဲ့အခါကျတော့သူကနေပြီးတော့သူ့ရဲ့ဒါတကူတီဆိုတဲ့ကြောက်ကလေးတွေကနေပေါ့နေပါပေါ့ဗျာသူကဟောကိုတီကလေးတွေပါလေးတွေဆိုရောအောက်လို့သိလို့အဲကောင်းကလေးတွေပါလေးတွေဆိုရင်လည်းပဲခဲလို့ရှားလို့ပေါ့နော်တော့ဒီအဲ့ဒါကြီးလုပ်နေကျန်တာမြင်တယ်အဲငါတို့ဘုရားမလုပ်လို့လည်းမသိဘူးပေါ့ဒါမသိဘူးကတော့စောစောကဖြစ်တာအဲတော့တော့ဘုရားသူတို့ကလေးတူယူပြီးတော့ကျောင်းထဲကနေထွက်သွားတယ်။ရှန်နတာလည်းမြင်တာပဲ။ဒီမင်းပဲရှန်နတာကဘာလို့မဖြစ်ဘူး။ဖျားနောက်ကိုလိုက်သွား။ဘာဖြစ်လို့လဲဆိုရင်တော့သူလိုက်ကြည့်ကြည့်အန္တရာယ်တို့တော့ကြောက်မယ်ဆိုတော့သူကလည်းပြောပါဘူး။အဲလိုဆိုတော့ခုတော့မပြောဘဲနဲ့ထွက်ခွာသွားတာဆိုတော့ရှန်နတာမလိုက်ဘူးရ။အဲ့တော့သူကသူတော်တော်လေးထွက်သွားတာပဲဖြစ်ရတယ်။ထွက်သွားပြီးတော့ဒီတော်တဲ့ကိုရောက်သွားတာပေါ့ဗျာနော်။အဲ့တော်တဲ့ကိုတော်တော်လေးသွားတယ်ခင်ဗျာ။သူ့အဲမေးကြတာပေါ့နော်။ဒီထွက်သွားကစားကြရတော့မဟုတ်ဘူးတော်တော်လေးမဟုတ်ဘူးတော်တော်ကြားတယ်သူက။အဲ့တော်ကြားသူအဲ့နတော်တဲ့ပဲနေရပဲ။တော်တဲ့နေနေဆိုသူတို့နေတော့တော်တဲ့နေဆိုတော့တော်တဲ့ပါပဲ။သူကသာသူနေတယ်လို့ဒီလိုအောင်မိတာပေါ့နော်တော့လို့ကဆိုတာမြားတော့ကြီးတယ်ပဲနေပါလေယူနဲ့လက်စမ်းမိတဲ့နေရာပဲနေတာပေါ့ဗျာသူတဲ့လက်လမ်းမိတဲ့နေရာဆိုတာရွာနဲ့မဝေးတဲ့နေရာပေါ့တော့တော့ပဲပေါ့ဗျာနော်ဒီလိုငယ်တော့ဘုရားကိုချီးကျက်နေပြီးတော့အဲတဏ္ဍာတိကြီးကနေဆိုတာမျိုးလိုအဲ့လိုပဲရှင်ကနေပဲလုပ်ကြည့်နေသလိုလိုပေါ့နော်ရယူရမလို့ကြည့်ဘူးလို့တော့ပဲဟုတ်ပါတော့ဘုရားတို့သုခသာကြပဲပေါ့ဟုတ်တော့အဲ့အဲ့တော့သူတို့ကပြန်လာတော့လားပါလားမေးကြတယ်ရှင်ဘုရားရာနေတယ်လို့ဖြစ်တာဟုတ်ရှင်ဘုရားနေပြီးတော့ဒါတော့မယူနိုင်ဘူးလားလို့ဆိုတာပြောပေါ့ဗျာမေးတဲ့ခါကျသူကဘာပြောလဲဆိုတော့ဒီဘုရားပြောတဲ့စကားတော့အမှုပဲမှပဲကြားကြပါပါပဲသူတို့ကတော့အမှုပဲမှပဲမဟုတ်ပဲနဲ့ကြည့်ကြည့်ပေါ်ပေါ်ကြားလိုက်တာရှိတယ်။ဒီမှာတရားနေကိုငါဆောင်ထားတာမဟုတ်ဘူးတဲ့။ဟောခင်ဗျားပြောတာနော်။ဒီမှာဗျာ။ကဲကြည့်တော့ပါဦးတော့ဗျာနော်။တကယ်တော့လဗျာဗန္ဒီဘုရားတော်တတိကိဘာဖြစ်ဆံဆိုပြီးတော့သူ့ဒီကိုတပည့်တော်ရှင်ဘုရားကြီးမှာတရားကျင့်ဗျာဒီဗျာ။ဟောရားလုပ်ခြင်းနဲ့သူကတောင်းပါတာပေါ့ဗျာနော်။ဒီမှာလဗျာဥပသပဏံရောက်တာပေါ့။တကယ်တော့တပည့်တော်အရှင်ဘုရားဒီမှာတရားကျင့်ပြသည်အရှင်ဘုရားတရားကိုအပြည့်ချင်းကတူဖြစ်ပြသည်ဒီလိုပြောတာပဲဗျာအေပေါ်အေပေါ်လို့ပဲပြောလိုက်တဲ့သဘောပဲဗျာမှားလို့ရှိရင်တော့အေဤဘေကူဆိုတော့တော့သက်ခတော်တော်သရမြမစရိယနဲ့ပေါ့ဗျာနော်ဒီဖြစ်တာဗျာဒီလိုပြောမစင်တော့အေးမေယောငါတာဝန်ယူတယ်ဆိုတာမျိုးလို့လည်းထောက်ထားတာမဟုတ်ဘူးလို့ဆိုတာထင်ရှားတာပေါ့နော်ဟုတ်ပါဗျာအေးဟဲ့မေယောငါထောက်ထားတာမဟုတ်ဘူးလို့ဘုရားဒီလိုပြောတာကနော်ဟုတ်ပါဗျာရဲ့မေယောငါထောက်ထားတာမဟုတ်ဘူးလို့ပြောတော့အဲတရားတာကတော့ကျုပ်တို့ရဲ့အတိတဲ့မှာဒီနေ့တည်နေရတဲ့အတိဆိုလို့ရှိရင်အဲဘုရားယဟန်မေယောကိုတည်ထောက်ထားတာလို့ဟုတ်ပါဒီလိုမျိုးလို့ထင်တာပေါ့နော်ဒီရမောင်ကြီးကိုသူကတည်ထောက်ထားတာအဲဒူရပဲတောင်းခံထားတာဒီလိုမျိုးလူတွေတော့ထင်တာပေါ့နော်အဲအဲ့ဒီခုနကတော့မိဘမေးတဲ့ဟာရဲ့အရှိကြတော့ဘုရားဖြစ်လိုက်တာတော့ယန္တိကိုကဆောက်ထားတာပုဂ္ဂိုလ်လေးသူရှိလိုက်တာနော်အဲဟုတ်ပြီလားဟဲ့ဒါဟုတ်နော်တကယ်တော့အခုပြိနေပါသံဃာကြီးတော့ဒါသူသေတာနေဘူးလို့ဘူးလေဘာလို့လဲတော့ယန္တိကဒီတရားကြက်လို့လို့ဒီတရားတော့လိုက်နေကြတဲ့သူတွေပဲဒီတရားကျဲလို့ဒီတရားနောက်လိုက်တယ်ခင်ဗျာဒီတရားကိုသူတို့ကိုယ်ကျဲုံနဲ့ပေါ့ဒါပဲလူတို့တွေကိုလိုက်ဖြတ်မှုရာအတွက်ညာလောက်ရတဲ့သူတွေပဲမင်းတို့စာရေးကိုငါဘယ်လိုတောင်းယူရဲလို့ကျွန်တော်ခင်ဗျာမရှိဘူးမင်းတို့ရဲ့ဝေရေးလည်းပဲတင်ငါရအောင်တင်ငါနေမရှိရာရှိလာအောင်ငါနေပြီးတော့ဘယ်လိုရှာဖွေပေးမယ်လို့ဆိုတာလဲမ
ရှိဘူးဗျာနော်ရေတို့ရဲ့ဒီထိုင်ရေကြောက်ကကတာတွေပြည့်စုံနေအောင်လည်းပဲဒါပဲလို့လုပ်ပြီးပဲလို့ဆိုတော့ဘာသူတောင်မယူဘူးဗျာနော်ရေတို့ရဲ့ကျောင်းမကြီးအတွက်လည်းပဲအဲမင်းတို့ခြေတို့ဝါတို့နဲ့ပြည့်စုံနေအောင်ဒါပဲလို့တောင်မယူပဲဆိုတာဘာမှမရှိဘူးသူပထမတော်ဝါဘုရားကသာသာ60လောက်ရှိတယ်လို့သူသိရတယ်ပေါ့နော်အဲသူ့ကိုပြီးပြီးတော့ဖြစ်ကြတဲ့သာသာ60လောက်တရားမို့လားပြီးရောက်တဲ့အခါကျတော့သူတစ်ခါတည်းမောင်းထုတ်လိုက်တာကနော်ကဲသွားကြကွာဆိုတော့အဲဇာတိကသရထဘိက္ခုဇာတိကပေါ့အဲသရထဆိုတော့သွားကြဟာလက်ကြဟာသူပြောတာပေါ့နော်ဇာတိကအဲလက်လေတဲ့ခီးကြီးတွေကိုပေါ့ကြနော်ကြရထဘိက္ခုဇာတိကလက်လေကြခီးတွေကိုရဟတို့ရေးလို့သူလိုပြောတာဗျာဘာလို့လက်လေကြလို့ခိုင်းတာလို့ဖြစ်တော့ဓမ္မတိပိဋ္ဌမင်းတို့သိနေတဲ့တရားတွေကိုညွှန်ပြဖို့ဘောလို့သူလိုပြောတယ်ဗျာအဲဘာလို့တရားတွေဟာဟောရတာလို့ညွှန်ပြရတာလို့မေးတဲ့ခါကျတော့ဘုဟုဇနာဟိတာယလူတွေကြီးပွားကြဖို့ဘောလူတွေရဲ့ဘဝတွေကကြီးကြနေတာဗျဒုက္ခကပေါ့နော်လူတွေကြီးပွားကြဖို့ဘောဘုဒ္ဓနာဒုက္ခရလူတွေကိုချမ်းမြေ့ကြဖို့ဘောဟောသူပြောတာဗျာလောကလူကပါရအဲအဲ့ဒီလောကကိုတကယ်ကိုကြီးချမ်းတဲ့ဟာကိုတောက်လျှောက်ဖို့ဘောအဲ့လိုမျိုးလို့ပြောနေပြီဆိုလိုက်တာရနော်အဲဒီလမ်းကိုလည်းပဲကဘာပဲတွားကြကွာကဘာမတွားကြနဲ့တွဲပြီးပြီးဟုတ်ကောဘောက4ပါး10ပါး5ပါးစုပြီးတော့ပြောပါကတွားနေတာမျိုးလုံးကြဖို့မဟုတ်ဘူးသူပြောပါဗျာကဲအဲ့ဒါတပါးတွားခိုင်းနေရနော်အဲ့လိုတွားခိုင်းတော့ကဲမင်းတို့တွားတဲ့လမ်းမှာစားဖို့အတွက်ဒါမင်းတို့အတွက်ရိတ်ခါဘာတော်ယူတယ်လို့ဗျာတကယ်ပါမပြောဘူးတော်မယူနော်တမပါဗျာအဲဘင်းတို့ရဲ့ဝဖို့အတွက်လည်းပဲအဲငါဘောင်းဘာတောင်းယူတယ်ဘယ်သူကမင်းတို့ကိုတောင်းယူလိမ့်မယ်နဲ့လဲဆက်ဆက်ပါသူပြောဟုတ်နော်သူစားဖို့လည်းတောင်းမယူသူတို့ဝဖို့လည်းတောင်းမယူသူတို့နေဖို့ထိုင်ဖို့တဲခုအဲကြောက်ကန်ကနာလည်းတောင်းမယူရာသူတို့ပကြမမှာဖြစ်လို့ရှိရင်အဲတောက်လျှောက်ကြဖို့ရာခြေတို့ဝါတို့လည်းမအားတောင်းနေဘူးရာလူပါတကယ်ကတော့သားကြီးရဲ့ဝီရဲ့နေရဲ့ကျမကြီးရဲ့လို့ဆိုတဲ့ရိတ်ခါပေါ့နော်ရိတ်ခါမရှိဘဲနဲ့တော့အခုခေတ်အခွင့်အရေးမထောက်နိုင်ပါဘူးဗျာနော်ထောက်နိုင်ဘူးကိုယ်စိတ်တကြီးပြီးပါကြီးပြီးဆိုတာလည်းပဲသူတို့ကကျမကြီးဆရာတွေလည်းပဲလိုတာပဲသူတို့ရဲ့ဝီရဲ့ပြီးသူတို့ရဲ့သားကြီးပြီးသူတို့ရဲ့နေဆရာတွေကောင်းလို့တာဒီစိတ်ဓာတ်ကိုမေးတိုင်းမှာဒီစိတ်ဓာတ်ကလည်းဖြစ်တာဗျာနော်အဲစိတ်ဓာတ်ဆိုတာဟာအောက်ဆုံးအတန်းတွေကလူလူပြောရမလို့ပါပဲဗျာနော်မှန်ပါဗျာဘာလို့လို့ဆိုရင်တော့ကိုယ့်ကိုယ်ကိုအသေးခံပြီးခါလာဒါထပ်ဆောင်နေသူတွေဗျာနော်အဲလူမျိုးလူဖြစ်တဲ့အများဆုံးလူတွေလို့ပြောရမှာပေါ့နော်မှန်ပါဗျာအဲဒါတော့မှစာဝတ်နေရေးချမှာရေးရတော့ရှိလူကိုအဖြစ်လူလိုပြောချတော့နော်အဲကျုပ်တို့ခင်ဗျားရဲ့နောက်ကယဟန်နေကြတော့စားရေးလည်းခင်ဗျားတောင်းပြီဘူးဝေးလည်းတောင်းပြီဘူးနေထိုင်ရေးလည်းတောင်းပြီဘူးကျမရေးလည်းတောင်းပြီဘူးအဲကျမရေးတဲ့အဲကိုကျမမို့ရတဲ့ကိုကကိုတော့မှဒီဘယူတီတွေဖာခါတီတွေရှိပါပေါ့နော်ခင်ဗျားဒါဒီလည်းပဲလူရဲ့ဒါဟိုရင်းနေပဲစီဝါရီလာအဲအဲ့ဓာရီနဲ့ပဲသူတို့ဟာဒါသူတို့သူတို့ခါတာသူတို့တောက်ချောက်ကြမှာပေါ့နော်စားရေးဆိုရင်လည်းပဲအဲ့လိုပဲသူတို့မှရှိတဲ့သဘောကြီးတွေနဲ့ရွာတဲ့စားကြိမ်တောင်လို့ရှိရဲ့ထဲ့တောင်းမှာပေါ့နော်အာဒီငါသွားပြီးတော့ဘတ်တရရလိုက်တယ်သဘေးကျဘူးကတော့ဟာဒီလိုပြောလို့ရှိရင်ကိုယ်ရင်သွားပေါ့ကိုယ်ကလည်းပဲကတော့ဟာဒီဆိုရင်တော့သွားပေါ့ဒါမကတော့လူလောင်းလိုက်တဲ့အိမ်ကဟာဒီကြတာနော်အဲသူစားတော့ကြရတယ်လို့ဆိုလို့ရှိရင်သူအဲ့ဒီဟာသာပဲဘောတော့ဒီစီမကောက်ဒီစီမပြောနဲ့ဟုတ်တော့အဲ့လိုဗျာဝတ်စရာလည်းဒီတိုင်းပဲပေးသူရှိရတော့ဝတ်ပေါ့ပေးသူရှိလို့ရှိရင်တော့လေကိုယ်ကကိုယ်ကစုပ်ထုတ်တယ်ပဲ
လူပဲပြစ်ထားတယ်ရတော့လူတွေကြီးနေမှာတော့လူတွေပြစ်ထားတဲ့အစုံစုံတွေပဲမရှိဘူးလို့ပဲပြောလို့ရှိပါမလို့ပေါ့နော်အဲအဲ့ဒါတွေကိုကျော်ဖို့ကျုပ်လုပ်ပြီးတခါလားဘုရားပေါ်လို့ဆိုရတာမျိုးပဲဒါနော်ဆိုရတော့ဒီကျုပ်တို့ကဘာမှတော့မယူဘူးလို့ဒါလိုပြောမှာပေါ့နော်အဲ့လိုဆိုတော့ကျုပ်တို့ကဘာအကူလောက်တယ်လဲပြောမှာပေါ့နော်အဲသူကနေပြီးညွန်ပြချက်ကလေးကိုအဲသူ့ပြညွန်ပြချက်ရတာဟာတော့ရှင်းတို့ဘလောက်ကျေတူများတယ်ဆိုတာမျိုးနဲ့ကျေတူတင်တာပဲကျေတူတင်ပြပဲရှိမယ်နော်သူ့ဘာမှအကူနေရမရှိဘူးဟုတ်ပါတော့အဲ့လိုဆိုတော့အကူတယ်ဆိုတာကိုယ်ပဲရပါလေကွာနော်ကိုယ်ပဲကိုယ်ပဲဆိုတာအကူတာပဲကိုယ်ကတော့ကိုယ်လောက်တာမဟုတ်ဘူးနော်ခုနတော့ကဘုရားဗုဒ္ဓဘာသာနောက်ကိုလိုက်တယ်လို့ဆိုတော့ဘုရားအကူတာမဟုတ်ဘူးဘုရားရဲ့ညွန်ပြချက်ကိုကိုယ်ကနေပြီးတော့လိုက်တာလိုက်တဲ့အတွက်ကိုအကူသွားကြတာပေါ့လားအမှန်ပဲအဲ့ဘုရားကနေပြီးတော့ဟောတဲ့တရားကလေးတစ်ခွတ်တော့ကလူတိုင်းမိသားရှာပါလူရှိပါတယ်ဗျာအာတာဟိအတ္တောနာထောကိုရိနာထောဘရောတိယာနဲ့ဟုတ်နော်ကိုသာလျင်ကိုရဲ့အကူရာဖြစ်တယ်ပေါ့ကျန်တဲ့ခုလူများဆိုတာဟာအကူကြီးအရှိဘူးလို့ဆိုတာမျိုးသာသူတို့ဘုရားဝါသာတွေကဆရာရကြတာပဲเนาะအဲအဲ့လို့ဆိုတော့ကျုပ်တို့ဘုရားအကူပဲဆရာပါဗျာเนาะဟောတကယ်ကတော့ဘုရားတာလည်းကျုပ်တို့အဲသူညွန်ပြချက်ကလည်းကျုပ်တို့အာပြုပြီးတာလားကောကြည့်အောင်ပေါ့အဲ့ဒီနဲ့လက်မလို့ဟုတ်เนาะအဲကျုပ်တို့ကဘုရားပဲအကူလို့တော့ဒီလိုပါရပါလေဆရာပေါ့เนาะဒီဒီကြီးမိုးထောက်တယ်ပါဗျာဘာမှမဖြစ်ဘူးဟုတ်เนาะရုပ်တူကြီးလည်းပဲမိုးထီအောင်မြင့်မြင့်ကြီးလျှောက်ပါဗျာတော့ဘာမှမဖြစ်ဘူးဟုတ်တော့ရာဘူးတာတွေရှိတယ်ဗျာအဲရန်ကုန်မှာဟောရဘောပြောင်းကလာရဲ့နောက်ပိုင်းနာမှာဟောဖျားတစုရှိတယ်မိခင်ဟိဖျားနာမည်တော့ပါအဲအဲ့ဒီဖျားဆိုရင်ရှေးခါဖျားပြည့်ကြီးပေါ့နော်အဲ့ဒါကိုလူများနေအောင်တခါလေဖျားပညာဖျားပြုစုကြအခုတော့ရန်ကုန်ထဲမှာထိတ်တန်းဖူးရပဲဒီဖျားထဲမှာပါဝင်နေပြီပေါ့ဗျာအဲမဲဘူးဟုတ်မဲဘူးဗျာအဲမဲဘူးဖျားတည်တဲ့ဒီဖျားချင်းတခါတည်းမသေးခင်တောင်းစားသွားတယ်ပြောတာပဲဗျာဟုတ်တော့မသေးခင်တောင်းစားသွားတယ်လို့ဆိုတဲ့အခါကျမဲဘူးဖျားတည်တာရဲ့အကျိုးကျေးဇူးကလို့ဘယ်လိုပြောမှာပေါ့နော်ဖျားမမတာပဲသူတို့ချတော့သွားတယ်လို့ပြောပါဗျာနော်အဲ့လိုပါပဲဗျာတကယ်တော့ကိုယ်ွယ်တယ်ကိုယ်ွယ်တယ်ဆိုတာကိုယ့်ပစ္စည်းတွေထောက်ပြီးတခါလားကိုယ့်ပစ္စည်းတွေနဲ့အဲ့ဒါကိုထောက်ပတ်တာပဲဗျာတော့အဲ့ဒါကိုကိုယ်ွယ်တယ်ဆိုပြီးတခါလားဟောနေပြီးတော့နှိမ့်ပိုက်တာပါပဲဗျာတော့ကိုယ်ွယ်တာမဟုတ်ပဲနှိမ့်ပိုက်တာပဲနှိမ့်ပိုက်တော့လည်းနှိမ့်ပိုက်ခါလည်းပြီးရတာပဲလို့ပြောကြပါတယ်တော့ပြီးရတာပဲအဲ့လိုဆိုတော့လည်းအဲ့ဒီပြီးတာလည်းသူတို့အကျိုးလေးရမယ်ထင်ပြီးပြီးတာဗျာအကျိုးတွေကတော့ဘာမှမဟုတ်ဘူးဗျာတော့အဲကြောင့်ကံဒီဟာအဲကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်အဲယူမအယူမကံဒီပဲဖြစ်ဖြစ်ပေါ့ဗျာဒီကံဒီဖြစ်ဖြစ်ကံဒီဟာအနတ္တလေးဗျာကံဒီဟာအတ္တမဟုတ်ဘူးဟုတ်တော့ကျွတ်တော်ဗုဒ္ဓဘာသာကအတ္တကိုဆင်ပါဗျာအနတ္တကိုဆင်ပါမဟုတ်ဘူးဗျာတော့နတ္တဆိုင်တယ်ဆိုတာနတ္တရောက်တဲ့အချက်အချီပြီးမြင်တာဟုတ်တော့နတ္တဆိုင်တယ်လို့ပြောပါဗျာ။ဘာလို့ဆိုတော့နတ္တဖြစ်တဲ့ဟာတွေကိုနတ္တဖြစ်တဲ့ဟာတွေလို့ဆိုင်တဲ့အချက်အချီမြင်တာမျိုးကိုနတ္တဆိုင်တယ်လို့ပြောရင်တော့သိမြတ်တယ်ဗျာ။အဲ့ဒီအနတ္တကိုကိုယ့်ရဲ့ခေါင်းဆိုင်ရာကြီးဖြစ်နေ။တခါတည်းအဆုံးသတ်ထားတာမျိုးဆိုရင်တော့ဘယ်ဖြစ်မှာလို့လဲပေါ့နော်။ဒါလည်းမှားကြတော့ဗျာကျုပ်တို့ဘုရားဘာသာတွေဟာနတ္တဆိုင်တယ်နတ္တဆိုင်တယ်နဲ့အနတ္တတရားကိုပဲသူကအာရုံပြုပြီးနေနေရောတာပေါ့ဗျာမှန်ပါဗျာအဲဒါကူကလည်းမှားတာလို့ပြောကြသူနော်မှန်ပါအဲကျုပ်တို့ပြောဆိုတာမရောက်ခဲ့နေတော့မယ်အနတ္တဆိုတာကတကယ်တော့အဲအစ်စ်မဲ့တယ်လို့ပြောရတာပဲဗျာအဝတ္တဝတ္တနာဆိုလို့ပေါ့နော်အဝတ္တဆိုတာအလိုအဝတ္တဆိုတာမလိုလားတဲ့အရာကြီးကိုဝတ္တနာလိုက်သွားတာဘလူလာရာစီကိုလိုက်လာတာဟာအဝဒဝဒနာပေါ့နော်
ကိုလောက်တာကတော့ကောင်းကျင်လို့လောက်တာကောင်းကျင်လို့လောက်ခါမှာမကောင်းရဘူးကိုဆိုက်သွားတယ်ဆိုတော့ကိုလိုနဲ့ kait လာရတော့ kait kait ပြတကယ်တော့အော်လို့ကောင်းမှုတွေကတော့လောက်တယ်ကောင်းမှုတွေလောက်ပြီးကိုဖြစ်မှာမှကောင်းတာရဲ့အကျိုးကမရဘူးပေါ့နော်အကျိုးမရတော့လည်းမရဘူးလို့မသိဘူးဘာဖြစ်လို့လို့ဆိုတော့အဲ့ဒီအကျိုးကတော့ဘဝကြာမှာဖြစ်မှာလို့မှားထားရှာဟိုရမိစ္ဆာဒိဋ္ဌိတရားอยู่ท่าได้แล้วไอ้อิมมาก็ตรุโหพุ่งกวยท่าแล้วในขณะจ้ะรอกูลุ้นลุ้นซุชุบตัวได้หาก็กูอโจดิอายีผิดสิเลยอยู่ซื้อหาเมียวรู้ทีนึงเว้ยเปียโหเนาะเออลุ้นทีน่ะบ้าทีน่ะรู้ตัวเมษาดีผิดอ่ะเพียงหาเปียเมษาอิงอ่ะบ่เนาะเออไอ้ลุ้นเมียวลุ้นผิดในขณะจ้ะรอกูบ้าล่ะกูเนี่ยดิอนัตตะผิดลุ้นกูมาเพียงအကျိုးမဲ့သွားတဲ့ဟာကိုမသိဘူးလို့ဆိုပြောကြလို့နော်အကျိုးမဲ့တာတော့တခြားရှေးကတန်လျက်မကောင်းခဲ့လို့အဲ့တော့အကျိုးမဲ့တာဒီမှာလို့ဆိုတဲ့ဟာမျိုးလို့ထင်တာပဲဗျာထင်တာပဲဒီလိုငယ်ငယ်ပထမဆုံးပုပ္ပါကိုရောက်တယ်ပုပ္ပါရောက်တော့ကျောင်းနေကိုလဲပါကြည့်ရတာပေါ့ဗျာကျောင်းနေကိုလဲပါကြည့်ရတဲ့အခါကျတော့သူ့ရဲ့ရွှေကူဆိုတဲ့ကျောင်းရဲ့ဟိုအရှိဘကကျောင်းကုန်းကလေးတော့ပါကျောင်းတစ်ကျောင်းရှိတယ်အဲ့ဒီကျောင်းကဒီပဲဥပ္ပရဘဝနာသိတိရဲ့ကျောင်းပဲဥပ္ပရဘဝနာသိတိတော့လူရလက်ထားကြည့်နေကြတာဟုတ်ဗျာအဲသူရခံပေးတဲ့သူကိုယ်တိုင်ကိုယ်ကတရားတစ်ဆယ်နဲ့တယောက်ရောက်တဲ့အချိန်ကြီးရုပ်ပြရတယ်ပေါ့နော်ဒါပြောမစင်တော့တခါခံတဲ့လူတွေတော့မဟုတ်ဘူးဒီရည်တော့ပြောတာအဲ့ဒီဒီရည်တော့ဆက်တယောက်ကငားကလည်းခိုင်ခံမယ်ချဲကလည်းခိုင်ခံမယ်ဟုတ်တော့သူဒိဋ္ဌတာကဖြင့်ခုနပြောခဲ့တဲ့အရည်အတွက်အစားများဆောင်ပါတော့ပါတော့အဲ့ဒိဋ္ဌတဲ့လူရဲ့အရည်အတွက်ကိုယ်ကကိုယ်တရားတစ်ဆယ်နဲ့တယောက်ရှိတယ်ဒါသတိစကြယ်တွေပေါ်ရတော့ကဲအဲ့ဒီလိုမျိုးများတော့အဲသူဖြင့်ကြီးညိုသူတွေများတယ်လို့ပြောကြဆိုပါတော့ตัวแลพุ่งนี้แหมาတော့ไถ่ดั้งหมูยาไถ่ดั้งဆိုတာအဲ့ဒီတော့ဘိုက်ဆံကိုသိတရာလောက်ကြိုက်ပြီးတခါလာသာသနာပြုလုပ်ငန်းလုပ်နိုင်သူဆိုတော့မရှိတော့ဘူးဗျာယခုဒီကတော့ဘယ်လိုကနေဘယ်လိုလို့မပြောနိုင်နဲ့အဲ့ဒီတော့လည်းမတွက်ချက်ဘူးလို့ပေါ့ဗျာเนาะအဲသူ့ရဲ့ပုံပါဒီတော့ကလတ်ဆိုတဲ့ညာသိတရာလောက်ဒီနေဆိုတော့တခါကြိုက်ပြီးတော့အဲ့ဒါလုံးလုံးနေတာဗျအဲ့ဒီဆိုလဲထိတန်းဘုံကြီးလို့ပြောရမှာပေါ့ဗျာနော်အဲဝင်းကောင်တို့ကသူတို့ရဲ့ထားထားတဲ့လူဗျာနော်အဲ့တော့သူ့လက်ဓာကြည့်နေကြတာအဲ့ဒီเจ้าကိုကျွတ်တော့ရောက်သွားတဲ့ခါကျတော့အဲ့ဒီเจ้าရဲ့လေကအစင်သားလေးပါအဲဒီเจ้าတခါနဲ့เจ้าမရဲ့ဓာတ်ဘုံချိန်ထားတယ်ဗျာနော်အဲเจ้าပါလဲလှပါပါဗျာเจ้าတကာလဲလှပါပါဗျာတခါလေဘတ်တည်းရိုက်ရဲ့ပုံနှစ်ပုံပေါ့ဗျာအတွဲရဲ့ရိုက်ချတာဟောလိုက်ဖက်လိုက်တာတော့လို့သူတို့နှစ်ယောက်ကလို့ပေါ့ဗျာတော့အဲသူရဲ့အဲ့ဒီလိုမျိုးလုပ်နေတယ်နောက်ကြတဲ့အခါကျတော့မသိရတာသူတို့နှစ်ယောက်ကလည်းငွဲပြီးကွဲသွားကြတာဆိုရင်ဗျာဟုတ်ကဲ့တော့ဟောစတော့ကတော့ဟောဒီကျောင်းလေဆောက်ထိုင်တာနဲ့အတူအဲဒီသူတွေလည်းပဲတော်တော်ကိုပဲဥပဒီပုံလေးရတော့ဖြစ်ဒါပြည့်မြတ်တာပဲနဲ့ဆိုရည်ကြီးလို့မြင်ရတာပေါ့ဗျာတကယ်သာအကျိုးများတယ်ဆိုရင်ပြီးတဲ့ခေါ်မှာပေါ့နော်မှန်ပါဗျာပြီးတဲ့ခေါ်မှာဩမကောင်းဘူးညာတော့မှန်ပါအဝသကိုယ်အလိုမဟုတ်တာဒီကိုဝဒနာလိုက်သွားတယ်မှန်ပါအဝသဝဒနာကိုယ်လိုနောက်တော့မလိုက်ဘူးကိုယ်လိုမဟုတ်တာပဲဒီကိုပဲလိုက်သွားတယ်လေတို့ဆိုလို့တာပေါ့နော်ဘာလိုက်တာလို့ဆိုရင်တော့ကံရလိုက်တာဗျာဟုတ်နော်အကံဒီဆိုတာအကုသိုလ်ကံပဲပြီးတဲ့ကံတော့မလုပ်ကြနဲ့လို့ဆိုပြောပါဘောနော်အတလောကလုံးဝပြီးတာတန်ဆိုးဆိုလို့ရှိရင်အကုသိုလ်ကံပဲဒီဟာရဟုတ်နော်အခရိယငါလည်းပဲအကုသိုလ်ကံကိုဒီဟာပဲဝစီလေးကလည်းအကုသိုလ်ကံဒီဟာပဲလူတတာဒီရှိတယ်ဒီယောက်တာခူတာဒီရှိတယ်သရှိတွေပေါ့ဗျာနော်ဘယ်လိုမျိုးလို့ဖြစ်တဲ့လဲအကုသိုလ်ကံကိုဒါလည်းမကောင်းတဲ့ကံကိုတည်တာလား။အဲတကယ်လို့သူများကိုတွေးတတ်တယ်၊ခါတတ်တယ်၊ကုညီတတ်တယ်၊ရိုက်ပေးတတ်တယ်ဆိုရင်အ
အဲ့ဒါကုသိုလ်ကံပဲဗျာအဲ့လိုသိကြတာတကယ်တော့ပေးတာတွေခန္ဓာတွေကုညီတာတွေကလည်းပဲအမြင်မားနဲ့ပေးကြတယ်ညာကုညီကြတာပဲဗျာဘယ်လိုအမြင်မားနဲ့လဲလို့ဆိုလို့ရှိရင်ကိုပေးတာခန္ဓာကိုတစ်ဖက်သူကလိုအပ်လွန်းနေတာဖြစ်တဲ့အတွက်အဲ့ဒီလိုအပ်လွန်းနေတာကလည်းပဲဒါလေးတော့ဖြစ်ကိုကူညီလာဦးမယ်ပေးကမ်းလာဦးမယ်စာပြူပေးတာပြောမဟုတ်ဘူးဗျာကိုကရကျင်တာကိုကရကျင်တဲ့အတွက်ပေးကြအောင်ပေးလိုက်တာပေါ့ဗျာနော်အဲသူ့ရစီခြင်းလို့ပေးလိုက်တာဆိုတော့ကိုရခြင်းလို့ပေးလိုက်တာလို့ဆိုတော့ဒါအတ္တနဲ့ပေးတာလို့ပြောကြတော့နော်မဟုတ်တဲ့အတ္တပေါ့ဗျာနော်အဲအဲ့လိုမျိုးလို့ပေးလိုက်တဲ့အခါကျတော့သူကလည်းပြောတော့မားတယ်ပြောကြတော့နော်အဲအဲ့လိုမျိုးလို့အဲပါကြတာဆိုတဲ့အခါကျတော့အဲ့ဒီပေးတာကဏ္ဍလည်းပဲလုံးမဟုတ်ဘူးလို့ပြောကြတယ်ပေါ့ဗျာဟောတံမြောက်တယ်လို့ပြောကြတယ်ပေါ့နော်တကယ်လို့ကိုကပေးခြင်းလို့ပေးတာမဟုတ်ဘူးကိုကျိုးမြင်လို့ပေးတာမဟုတ်ဘူးသူ့ကျိုးမြင်ပြီးဒီကလားရဲနေတယ်ဆိုရင်ဟောကလေးလေးတယောက်ဒီနားနေဖြတ်သွားတယ်အကြောင်းလေးကသာသူကနေပြီးတော့မှုမဲ့ပါပဲဖြစ်ပြီးလဲသွားတယ်ဆိုရင်သူ့တော့ဒီတိုင်းနေကြည့်နေပါမလားဗျာအဲထားပါလေအထားပါဗျာဟောအားပေးလိုက်ပါပေါ့နော်ဒါမှမဟုတ်လည်းပဲသူ့တော်သူ့သွားပြီးတော့ထူလိုက်ပါပေါ့နော်ဒီနေ့တည်းငိုးနေတယ်ဆိုရင်မရည်လေးပါလိမ့်တော့တိုက်ပြီးပြီးခါလာချော့လိုက်အောင်ပါနော်အဲအဲ့လိုဆိုတော့လည်းပဲသူကလည်းပဲအားပေးတဲ့သူရဲ့အတန်ကိုကြားပြီးသူလည်းပဲအားပြန်ဖြစ်လာပြီးခါလာသူဝမ်းမနေတော့ဘူးဗျာနော်ဒါကျုပ်တို့လူတွေကနေပြီးကိုယ့်အတွက်လောက်တာမဟုတ်ဘူးသူ့အတွက်လောက်တာပါပါအဲ့လိုမျိုးလိုလောက်ကြရတာမျိုးကတော့ကောင်းပါလေဒီခါကြီးကတော့เนาะအဲ့ဒါကြီးကပြောလို့ရှိရင်တော့လောကုတ္တရာကြီးပဲဗျာလောကုတ္တရာကံလို့ပြောရမှာပေါ့ဗျာမလီလောကုတ္တရာကံနဲ့ပါဒီဟောပါကလားတဲ့တော့ဝိဉာဉ်ရောပဲဗျာเนาะလောကုတ္တရာကံဆိုတာမက်ကံပဲမက်ကံဆိုတာဟာသောတပ္ပတိမက်တရားဂါမိမက်အနာဂါမိမက်ပေါ့เนาะသောတပ္ပတိမက်ဆိုတာဒိဋ္ဌိတွေဝိသီတွေဓာတ်တွေပဲတယ်ဒီရပတာဗလာပါဒရီပဲတဲ့ ਨੇ ပြောတာပေါ့ဗျာဒေဂရဂါမိပဲအနာဂါမိပဲဆိုတာဘာကြည့်လေတာရီပဲတဲ့ ਨੇ ကိလေသာရီပဲတာပဲပြောတာဒီကိလေသာဒီပဲရဲ့ဒီကိလေသာဒီကနေပြီးတော့ရှိနေရဲ့အဲကံစီကိုမြောက်စီရမဟုတ်လားအဲ့ဒီကိလေသာတွေကမြောက်စီတဲ့ကံကြီးကိုမပယ်တာပေါ့နော်အဲ့ဒီကံကြီးကိုမလုံးတော့ဘူးကိလေသာမှမရှိတော့ဘူးလို့ဆိုတဲ့အခါကျဟုတ်နော်အဲ့ဒီကံဒီမလုပ်တော့ဘူးဆိုရင်ဘာလုပ်မှာလဲလို့ဆိုရင်အဲ့ဒီကံဒီမဖြစ်အောင်လုပ်မှာပေါ့သူစကားပြောစရာရှိလဲပြောပါပဲအဲ့ဒါလို့ကိလေသာတွေပါတဲ့ကံမျိုးစကားမျိုးမပြောဘူးသူပြုလုပ်စရာရှိလဲပြုလုပ်ပါပဲကိလေသာတွေပါတဲ့ပြုလုပ်မှုမျိုးမလုပ်ဘူးဟုတ်ပါတော့သူမျက်နှာအနေထားထားတာလည်းပဲရှိပါပဲအဲ့ဒါလဲကိလေသာတွေပါတဲ့မျက်နှာအနေထားထားတာမျိုးမရှိဘူးဟုတ်ပါတော့လုပ်ဘူးဘာလို့ကိလေသာမှမရှိဘူးလို့ဆိုလို့ရှိရဲ့အဲ့ဒီကိလေသာကနေဖြစ်စေတဲ့ကံကိုဘယ်ဖြစ်တော့မလဲပေါ့နော်ဒီလိုဆိုတော့လောကုတ္တရာမှာလည်းကံဒီပါတာပဲလို့ဆိုတော့သိရမှာပေါ့ဗျာနော်ပုံညာကိရိယာကိုယင်းတော့ကျွတ်တော့သီလဌာနသီလဘာဝနာပစာယနာဝိယောစပဋိဌာနပဒါသူဟောတနာသဘာဝနာသမဒေသနာတိတုကမ္မဆိုပြီးတော့ပုံညာကိရိယာဆယ်ပါးပေါ့ဗျာဟောတာလောကီတရားကြီးသူကဒီလိုသိတာရာနော်ဌာနဝိကရာသီလဆိုတော့အကျင့်သိက္ခာကိုနေပြီးတော့နေတာဘာဝနာဆိုတော့မေတ္တာရိကိယနာရိပွားများတာဟုတ်တော့ဌာနသီလဘာဝနာပစာယနာဒုဝတုယုတိလေးစားပြီးတော့သစ္ဆနာဝိယဝစ္စာဩသူ့ကိုယ်ကကုညီတာရှိလို့ရှိရင်ကုညီတာဟုတ်တော့ဒုက္ခိတာကြီးငယ်လေးပါဋိဒါနပါဒသမောတနာဩသူကောင်းတာလေးတွေလုပ်တဲ့အခါမှာကိုယ်ကိုတခါတဲ့အဲတော့ဒီကွာကူညီလိုက်တာဟုတ်တော့အဲကိုလုံနေတဲ့ကောင်းမှုတွေလည်းသူ့ကိုပါဝင်ခွင့်ပေးလိုက်တာပါဋိဒါနဘာဒါမောဒနာတွေပေါ့နော်အဲဓမ္မသောနာဓမ္မဒေသနာလည်းအဲ့တိုင်းပဲတရားဓမ္မတွေဟောပြောတာစေနာလိုက်မယ်တရားဓမ္မတွေကိုလည်းဟောပြောဖို့ကြိုရင်လည်းကိုလည်းဟောပြောလိုက်မယ်အဲဒိဋ္ဌိစုကာမလို့ဆိုတဲ့အတိုင်းပဲတကယ်ကိုပဲဒိဋ္ဌိဖြောင်းအယူဖြောင်းဖို့အတွက်အမှုတွေကိုလုပ်တာပေါ့နော်ဒါရီယာပဲတောင်းကြည့်ကြည့်တယ်လို့ပြောလို့ဖြစ်ပါမလို့ညာတော့တကယ်တော့လည်းပဲ तू ကခုနဒိဋ္ဌိမပါပဲနဲ့ဝိသိကိစ္စလည်းမပါပဲနဲ့လောဘလည်းမပါပဲနဲ့ဒေါသလည်းမပါပဲနဲ့မောဟလည်းမပါပဲနဲ့ဒါရီလည်းမလုံခိုင်ဘူးလားညာလုံပါပဲလုံပါပဲဒါနာလည်းလုံပါပဲသီလလည်းလုံပါပဲဘာဝနာတွေစာရတာဝေယောစာအစရှိတဲ့ဟာတွေ
အကုန်လုံးလုံးပါပဲဗျာဒီလုံးပြီလို့ဆိုလို့ရှိရင်အဲဒိဋ္ဌိတွေဝိသိကိစ္စတွေလောဘတွေဒေါသတွေမောဟတွေဘာသာတွေကိလေသာတွေအကုန်လုံးကိုပယ်ပြီးသွားပြီဆိုရင်ကတော့အဲ့ဒီကိလေသာတွေနဲ့ကတော့ဌာနလုံးပါတော့ပါဗျာဟောအဲ့ဒီကိလေသာတွေမပါတဲ့ဌာနလုံးပါပေါ့နော်ဒီလားလေဒီနေ့တော့ဘာဝနာတွေပစာယနာတွေဝေဟောစာတွေပါဋိဒါနာပါဒသဘောကသဘောနာဓမ္မဒေသနာဒိဋ္ဌိကမ္မတွေလည်းဒီတိုင်းပဲပေါ့ဗျာတော့အဲ့တော့လောကုတ္တရာဌာနဆိုသိကြပါဗျာသိပါသိကြဘူးလောကုတ္တရာဌာနကိုလောကုတ္တရာတရားလည်းမသိကြဘူးလောကုတ္တရာဘာဝနာလည်းမသိကြဘူးအဲရပြောက်တာတွေကတော့တကယ်အဲ့လောက်ဖြေရှားတယ်လို့ပြောကြတယ်ပေါ့နော်ပါဗျာအဲလောကုတ္တရာဟုတ်တာလည်းမသိကြဘူးလောကုတ္တရာပစာယနာလည်းမသိဘူးဗျာတမန်ဗျာတရားတော်ရှိခိုးပါရဲ့တရားရှိခိုးတာကိုကုသိုလ်ရဖို့ရှိခိုးတာကဲဘယ်လိုလဲကနော်အဲဝိယောဇာလည်းဒီတိုင်းပဲဒိဋ္ဌကြီးငယ်လေးတွေတော့ရှိလို့ဘုံလို့အဲကြီးတဲ့သူရဲ့နောက်ဒါလူများအဲလောက်ကြလောက်တာလေးတွေရှိတတ်ကြပါရဲ့နော်ဒါလည်းပဲခုနကပြောသလိုပဲလောကုတ္တရာနဲ့ဝိယောဇာလောက်တာတို့ဟုတ်တော့လောကုတ္တရာနဲ့တခါနဲ့အဲဒိဋ္ဌကြီးငယ်ကိုဆောင်ရတာလို့သတိတော်ကြည့်။နောက်ဘုရားကမှဆိုရင်လည်းဘာမှမလုပ်ဘူးလို့ဆိုတာပြောရတော့။ကဲ။ကိုယ်တော့မရယူထားတယ်။ကိုယ်ကလောကုတ္တရာတရားပေါက်ပြီဆိုကိုယ်ရတာအောင်မပြီဘူး။ကိုယ်ကတော့လင်တော့လျောက်ကြတော့ရှိနေတယ်။ကိုယ်ကလောကုတ္တရာတရားပေါက်ပြီဆိုရင်လျောက်ကြတာအောင်လည်းမရှိဘူး။ဒီဘက်ကသူနေတော့မသိလို့ကြည့်လို့ဟုတ်တော့။ကဲကိုယ်ကသာသမီတော့ဝေးွားတာလေကိုယ်မိဘကလည်းကိုယ်ဝေးွားပြလိုက်တာကိုခါတယ်။ကိုယ်ကြီးကတော့ကိုသားသမီးတို့တောင်းဝင်ကိုဝတရားတွေဆိုရှိအောင်ခေါ်လာဗျာပါပါအဲဒါကလောကုတ္တရာတရားပေါက်ပြီဆိုတော့အဲ့တော့ဒီမှာရှိတယ်ဟိုသူတို့လုံးတော့တာဗျာညော့အဲ့တော့လည်းပဲမရတာဝင်လည်းမကြည်လင်းတာဝင်လည်းမကြည်ပြီးပါတာဝင်လည်းမကြည်သားသမီးတောင်းဝင်လည်းမကြည်အကုန်လုံးဝတရားတွေပြက်ပြီဆိုရင်တော့ဝတရားတွေပြက်တာကိုယ်တိုင်ကဒီရပြက်တာပဲဟဲ့ဗျာတော့ဒီရပြက်ပြီဆိုကြတဲ့ကဒီရပါမရှိတာဆိုတော့လူတွေကသူရဲ့ကိလေသာကိုသိသိရမဟုတ်ဘူးဒီလားကိုသိတာပါဗျာအဲသူကဘလောက်ပဲကိလေသာတွေရှိနေနေဒီလားမပြောင်းနေလို့ရှိရင်တော့သူ့ကိုလူရဲ့ဖြေမြင်ရမှာပါပါဗျာသူကဘလောက်ပဲတခါတည်းကိလေသာတွေမရှိပြီမဲ့လို့လည်းပဲဒီလားတော့မရှိဘူးလို့ဆိုရင်လည်းပဲဘယ်လိုလုပ်ပြီးတော့သူ့လူရဲ့အနေနဲ့ဖြေမြင်မှာလဲညာတော့အဲလို့ဆိုတော့တကယ်လူတွေသိတာကဒီလားကြီးဒီလားအဲလိုပြောလို့ဆိုတော့လည်းပဲအဲ့ဒါမှတော့ပြက်ပြီလို့ဆိုရင်တော့တယောက်နဲ့တယောက်ဟာအစည်းဝန်ကတ်တော့ဘူးညာနော်အဲ့တော့သူတို့လိုချင်တဲ့ညီချမှုဆိုတာကြီးကညီချမ်းသာလိုချင်တာကဝတ္တဟုတ်တော့လိုချင်တာသူလိုချင်တာကဝတ္တအဲ့ဒီဝတ္တဘာလို့ဘာဝတ္တဘာကိုလဲလို့ခင်ညီချမ်းသာကိုအဲသူလိုချင်တဲ့ညီချမ်းသာကဝတ္တနာမလိုက်အဝတ္တနာမလိုက်တော့ဘူးညာဩဒါကြောင့်လို့အဲ့ဒါတတ်တာပဲပေါ့နော်တကယ်တော့တရားမတရားကိုတဘိုးဖြတ်တာဆိုလို့ရှိရင်အဝတ္တဝတ္တနာနဲ့ဖြတ်ရတယ်လို့ဟုတ်တော့အတ္တနဲ့ဖြတ်ရတယ်ပေါ့ဗျာအကျုပ်ကအဲ့ဒါကိုပြောတာပေါ့နော်အဲ့တော့ယုတုဗျာအဲ့လိုမျိုးလို့ဟောပြောသွားသူဆိုတဲ့ခါကျတော့ယုတုဗျာရဲ့ဟောပြောချက်ကိုမသိရင်တော့ယုတုဗျာရဲ့တရားကိုဟောပြောချက်ကိုညွှန်ပြချက်ကိုမသိရင်တော့ဘယ်လိုလုပ်ပြီးသူကျင့်မှာမကျင့်ရင်သူဘာရအော်အဲ့လိုပြောရတာနော်အဲ့တော့တကယ်တော့ဘုရားကိုဘလောက်ကြီးကိုယ်ပဲကိုယ်ပဲတရားမကြည့်တော့ဘုရားဘုရားအဲ့ဒါကြောင့်မလို့အဲသူ့ရဲ့အဲမရှိတဲ့နောက်မှာဘုသူ့ကိုယ်ပဲမတော်ဘုရားလို့ရှင်းရတာမေးတော့ဘာကြီးကအဆန်းစကားကြီးလို့ကြားတယ်လို့သူသိချင်ဖြစ်သွားမှာပေါ့နော်အာနန္ဒနဲ့ကွာဒါမှမသိဘူးလားဆိုတဲ့သဘောမျိုးလို့ပေါ့နော်အဲ့တော့သူကပါပြောလိုက်ဆိုရောခောအာနန္ဒမယာဓမောစဝိနိယောစဒေဝီတော်ပညာတော်လို့ပါဠိလိုပြောလိုက်တာပေါ့ဗျာရောခောအာနန္ဒဆိုတာအာနန္ဒကြီးတခါလေရောခောဓမောရောခောဝိနိယောတရားတွေလည်းငါညွှန်ပြပြီးပြီကွာဝိဓိတွေလည်းခါပညာပြီးပြီကွာဒေဝီတော်ပညာတော်ကိုပြောလိုက်တယ်တော့မမေ့စီနာသတ္ထာတော့အဲ့ဒီဓမ္မတွေနဲ့ဝိဓိရတွေဟာမမေ့စီနာငါမရှိတဲ့နောက်မှာအကွယ်လွန်ပြီးတဲ့နောက်ပေါ့နော်မမေ့စီနာငါမရှိတဲ့နောက်မှာအဲဩမင်းတို့ရဲ့သတ္ထာဆရာပဲ
အရာပဲလို့ဆိုတော့ဘုရားပဲလို့ပြောလိုက်တာတော့ဘုရားကိုအဲ့လိုဆရာလို့ခေါ်တာဘူးဗျာဘုရားဆိုတဲ့ဟောတာကသူတို့ဘုရားပြရောက်မှာပေါ်လာတာဗျာဘုရားဗျာအိန္ဒိယမှာတော့ဘုရားဆိုတဲ့ဟောတာရှိဘူးဟုတ်နော်ဘဂဝါတို့သတ္ထာတို့ဒီလိုပဲခေါ်တာရှိတယ်ဗျာနော်အဲ့လိုသတ္ထာလို့ဆိုတာတော့ဘာဖြစ်စီနာသတ္ထာအဲ့ဒါတွေကငါမရှိတဲ့နောက်မှာမင်းတို့ရဲ့ဘုရားပေါ်အဲ့လိုတော့ကျုပ်တို့တကယ်ကျုပ်တို့ကိုးကြရမှာကဘုရားမဟုတ်ဘူးရှင်ပါဗျာဟုတ်တာကျုပ်တို့ကိုးကြရမှာကကျုပ်တို့ကိုးကြရမှာကမဟုတ်ဘူးကျုပ်တို့လိုက်နာရမှာကတရားပဲမဟုတ်လားရှင်ပါဗျာဒီညွန်ပြချက်ပဲပေါ့နော်ရှင်ပါဗျာအဲ့လိုဆိုတော့ကျုပ်တို့ဗုဒ္ဓဘာသာကတခြားဘာသာတွေတူးကုန်တူဘူးလို့ပြောရမှာနော်ခရီးယာဘာသာဆိုရင်ဘုရားမှာဘုရားပဲရှင်ပါဘုဇိလင်ဘာသာဆိုရင်လည်းဘုရားမှာဘုရားပဲဟုတ်နော်ဟိလူဘာသာလည်းဒီတိုင်းပဲဘုရားမှာဘုရားပဲဗျာနော်ဟုတ်နော်အဲသူတို့အကုန်လုံးဟိလူဘာသာမှာဘုရားသုံးသူကြီးတောင်ရှိတယ်လို့ပြောတယ်ဘုရားသုံးသူရှိတယ်ဆိုတာခွဲထားလို့သုံးသူရှိတာတကယ်တော့ပထမတဆူသေးပဲဣသရနေမာနလို့ခေါ်တယ်ပေါ့နော်ဣသရဆိုတာအစိုးရမှုကိုနေမာနဖန်တင်တဲ့ကိုယ်ကိုပေါ့နော်အဲလိုမျိုးလို့ဒါသူတယောက်တည်းပဲသူတပါးတည်းပဲရှိတာပေါ့နော်အဲ့ဒါကနေမှနောက်ကြတော့ဗြမဆိုတာကိုတယောက်ခွဲထားလိုက်တယ်နောက်ပေးထားလိုက်တာပေါ့ဗျာပြီးဝဆိုတာကိုနောက်ပေးထားလိုက်တယ်ပေါ့ဗျာနော်အဲ့လိုမျိုးလို့သူကနောက်တစ်ဖျားသုံးသူကိုနောက်ခွဲပြီးပေးလိုက်တာပဲရှိတယ်နော်အဲနောက်ခွဲပြီးပေးလိုက်လို့ဒါနဲ့သူတို့ကဖန်ဆင်းရှင်လားဆိုမဟုတ်ဘူးခုနဣဒ္ဓရနေမှနာမှာဖန်ဆင်းရှင်အဲ့ဒါဖရားပဲဒါအိန္ဒုအလည်းပဲဖန်ဆင်းရှင်ပဲလို့သူတို့ဆိုတာပေါ့နော်။ကျန်တဲ့အားတွေကတော့ဖန်ဆင်းရှင်ကထင်ရှားတာဟုတ်ရတော့။ဟောခရိယာဆိုရင်လည်းပဲသူတို့ရဲ့ခရစ်တော်ရဲ့ဖရားကဖန်ဆင်းရှင်ပဲ။ဟုတ်နော်။အဲဘာလဲသူ့ရဲ့ယေဟောဝါတွေကတော့။အဲဒါသူ့ရဲ့ဖရားရဲ့နာမည်ပေါ့နော်။အဲနောက်တစ်ခါဘုရားလေးကြပြန်တော့လည်းဖန်ဆင်းရှင်ဟာဟုတ်နော်။အဲ့သူ့ရဲ့ဒီမိုဟာမက်ဆိုတာကတော့သူ့ရဲ့တမန်တော်ပေါ့သူ့ရဲ့ကိုယ်စီလေမျှပဲပေါ့နော်အဲ့သူ့ရဲ့ကိုယ်စီလေဖြစ်သူ့ရဲ့ကိုယ်စီလေကိုဘာနေပြီးတော့ပေးတာလို့ဆိုတဲ့အခါသူ့ဖျားကနေပြီးတာဖျားကဘာလုပ်လဲလို့ဆိုတဲ့အခါဘာလုပ်ရလဲအန်လာဆိုတာနော်ဩအဲ့သူတို့ရဲ့ဖျားဖန်ဆင်းရှင်ပဲဗျာနော်ဒီတော့ပြောမယ်ဆိုရင်အိန္ဒုရောမွတ်စလင်ရောခရစ်ယာန်ရောသူတို့ကတော့ဒီသုံးပါးသာလောက်ပြီးလို့ဒီသုံးပါးသာပြောတော့ပါဟုတ်နော်ဒီတော့ဘာသာကအကုန်လုံးဖန်ဆင်းရှင်ကြီးရှင်နော်ကဲပြုလို့ဘုရားကတော့အဲ့လိုဖန်ဆင်းရှင်ကိုမဟုတ်ဘူးဗျနော်အဲ့လိုဖန်ဆင်းရှင်ကိုမဟုတ်ဘူးသူ့လည်းပဲငါတခုကြည့်ရသူငါဖန်ဆင်းရှင်မပြောဟုတ်နော်သူကပြင်သူ့ဘာကြီးဖြစ်တယ်ညာကြီးဖြစ်တယ်လည်းဘာမှမပြောပါဘူးဗျသူကပြင်အဲ့လိုပဲညွန်ပြတာပဲသူညွန်ပြတာလည်းမှားတာရှင်ပြောဘယ်လိုမှားတာလဲငါမှားတယ်လို့ရှင်လို့ရှင်ငါ့ကိုပြောအပြန်ဖြစ်ရှင်းမယ်ဆိုတာမျိုးတွေပေါ့ဗျာဘယ်သူမှသူ့ကိုလွန်မြောက်ပြောနိုင်ရဘူးဗျာနော်အဲသူပြောတာတွေကရကားလုံးတက်တက်ပြမဟုတ်ပဲねရုပ်ကြီးကြီးအရှိတွေနဲ့တက်တွေထူလို့ရတယ်ဟာလေးကြီးတယ်သူပြောတာဗျာပါဗျာဟောတင်းတင်းတင်းတော့တော့လို့ကတည်းရှိလို့ပြောလိုက်တယ်ဆိုရင်တကယ်တစ်ခုနဲ့နှစ်ခုပေါ့တော့ခုမဖြစ်တာမျိုးများဘယ်နေရာပြနိုင်တာရှိတော့မချွာမျိုးပေါ့နော်ဘယ်လိုမှမပြနိုင်ဘူးလို့ဆိုရင်ဗျာရုပ်ကြီးကြီးကတကယ်ကိုသူပြောတဲ့အတိုင်းပဲဆက်ရှိနေတာ哦။ဒါတို့တည်းကိုပြောရမှာပေါ့ဗျာနော်။အဲ့တော့ရုပ်နဲ့နာနဲ့ကိုသူဟာလာတကယ်ကိုကိုဒါသူပြောနိုင်နေတဲ့အရာပဲပေါ့နော်။အဲ့လိုမျိုးလို့ဖြစ်တဲ့အတွက်သူဘယ်သူမှမကြော်လာနိုင်ဘူး။ဘယ်သူမှသူ့ကိုမချေဖြတ်နိုင်ဘူး။မကြိုက်တဲ့သူတွေကတော့အဲ့ဒီခိတ္တဘာသာကြီးတွေအကူမောင်းကမကြိုက်ပါဘူးဗျာ။ဒီလိုပြောနော်။အဲ့ဒါပေမဲ့သူ့ကိုဘယ်သူမှမကြော်လာနိုင်ဘူးလို့ဒီလိုပြောကြတယ်။အဲ့တော့ကျုပ်တို့ဘုရားဘာသာဆွေးသူတွေကအာနာသွားကြတာကတော့ချေရှားတာပေါ့နော်ချေရှားပါဘူး။ဘာဖြစ်လို့အာနာသွားတာလို့ဆိုရင်လွဲကိုညာတာဟုတ်ဘယ်လိုစလွဲတဲ့တုန်းလို့ဆိုရင်ဘုရားကူရကစလွဲတာပဲ။ရှင်ပါဗျာ။ဟုတ်ကဲ့နော်။အမလီဘုရားဘာသာဖြစ်ရတဲ့ဘုရားဆုံးတော်လေးမှအမှန်မှန်မကပ်ဘူးဆိုရင်ဖြစ်ဖြစ်ရေချမ်းကလေးပန်းတော်ကလေးမှအမှန်မှန်မကပ်ဘူးဆိုရင်ဖြစ်ဖြစ်အဲညာဘက်မှာတော့ကချေခိုးဦးတင်တာလေးတောင်မှမမမလို့ခုဆိုရင်ဖြစ်ဖြစ်ဒီလူဘုရားဘာသာမဟုတ်ဘူးလို့တောင်မှတ်ချင်တာနော်မှန်ပါဗျာမှတ်ကြတာအဲကျတော့ကျုပ်တို့ဘုရားဘာသာမှာကျုပ်တို့ဗုဒ္ဓဖြစ်ကဖျက်ချေခိုးဆိုတော့ကြားဘူးအောင်မှန်ပါဟ
ဟုတ်ကဲ့နော်ဘုရားရှိခိုးတယ်ဆိုတာမကြားဘူးပါဘူးဒါအဲဘုရားရှိခိုးလေးတပုတ်ဖြစ်စာထဲမှာတွေ့တယ်ကဘုရားကြီးကိုရှင်သာရိပုတ္တရာစာထဲတွေ့တဲ့တည်းကိုရာဘုရားသားမှာလည်းယန္တိတွေ60ရှိတယ်ပြောတယ်အဲဘုရားကိုဒီခါလေးသူကတည်းပြီးတော့ရှင်ခိုးလိုက်တာပေါ့နော်အရှင်ဘုရားကိုတဲ့တပည့်တော်ကနေပြီးတော့အခုလိုမျိုးလိုလာရောက်ကြည့်တတ်တာလားတဲ့ယုံကြည်ရုပ်မဟုတ်ပါဘူးတဲ့ဒီလိုပြောလိုက်တာကတော့ကံကိုကုံတော့ပြောပါဘူးတော့ယုံကြည်လို့မဟုတ်ပါဘူးတဲ့ကျေးဇူးရှိလို့လည်းမဟုတ်ပါဘူးတဲ့ကျေးဇူးပါဗျာနော်ကျေးဇူးရှိလို့ကျေးဇူးတင်တဲ့အနေနဲ့လာတယ်ဆိုတာမျိုးလည်းမဟုတ်ပါဘူးဗျာတော့ကဲအဲ့လိုပြောတာအဲ့လိုပြောလိုက်တော့ရတာယဟန်ကြီးတွေပါဗျာ။အဲ့ဒါရှင်သာရိပုတ္တရာဆိုတာဟုတ်ကလား။ရှင်သာရိပုတ္တရာဆိုတာကြော်ကြားတာ။ဘုရားပြည့်ရဲ့ထိတ်တန်းအဋ္ဌပညာရှိတဲ့သူလို့တို့ပတ်ယူနေတာ။အခုဒီတော့မှသူကဘုရားမယုံတတ်သေးဘူးလေ။ဘုရားရဲ့ကျေးဇူးနဲ့သူကနေပြီးတော့မတင်တတ်သေးဘူးလေ။ဒါလိုပြောလို့မှတ်ကြတာဗျာ။ဒါကိုဘုရားကသိတာပေါ့နော်။အဲဗျာအဲ့ဒီယဟန်ကြီးရဲ့စိတ်ထဲဖြစ်ပွားသွားလို့သိတဲ့ခါကျရေသာရိပုတ္တရာကိုရှင်းလင်းခိုင်းတာဗျာနော်သူကလည်းဒီချာရှင်းလင်းတာတော့မမပြီးတော့ဘူးဗျာနော်ထားပါတော့တကယ်သူ့အနေနဲ့အဲ့လိုပဲဒါတွေ့တဲ့တွေ့လိုက်တဲ့သူတယောက်ဖြစ်နေတွေ့တာသာဖြစ်ပါလေဆိုတဲ့သဘောမျိုးလို့မှတ်တယ်ကနော်ကဲယေရှိသာရိပုတ္တရာဘုရားမယုံကြည်ဘူးလေဗျာယုံကြည်လို့လာတာမဟုတ်ဘူးလေယုံကြည်လို့ရှိကတာမဟုတ်ဘူးလေဟုတ်လားကျေးဇူးကြီးပါလို့ကျေးဇူးရှိလို့တို့ချင်းကတာလည်းမဟုတ်ဘူးလေဗျာဟုတ်ပါဘူးအတ္တတော်အဂတိညူရတယ်အဲလိုမျိုးလေးတော့ပဲသူကရတော့တယ်ဗျာဒါလည်းမေ့ကုန်တော့ဆရာလေးရလာမရောနော်အဂတိညူရတန်လေးပြီးတော့ဆရာရောနော်ကျော်ဟုတ်ပြီဆရာလည်းကိုမရတော့ဘူးနော်အဲမေ့တာဗျာတော့ဟာဘယ်လဲလဲတော့ဟုတ်တယ်ဟုတ်တယ်ဘယ်လဲလဲတော့လည်းမေ့တာကျော်ဘယ်လဲတော့ဆိုတာတော်ကြီးလို့ပဲယူတော့မှန်တာဗျဘယ်လဲရွာကိုဒီတော့မသိပါမသိတာကြီးတကယ်တော့ဘယ်လဲရွာနဲ့နီးတဲ့တော်ဘယ်လဲတော့ခေါ်တာဗျအဲကြောင့်မလို့ဘုရားတော့ဒုက္ခစားမှာပါဒီဘယ်လဲရွာလေအဲလိုပါဒါထားလိုက်ပါတော့ဒါပြီးခဲ့တဲ့ဟာလေးပေါ့နော်ဟိုဒီကလေးတွေကတော့မေ့တယ်ဗျတော့ကြာပြီဆိုတဲ့ခါကျတော့လေဒီကလေးတွေကကျွတ်တော့အကြောင်းသိလို့တာပြောနေရတာဟုတ်ဗျဒါလည်းသိပ္ပဏနာမှာမဟုတ်တာဆိုတော့လေပါဒီရည်ရော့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 ကုန်တယ်လို့ပြောရမှာပေါ့နော်ကဲဟုတ်ပြီကအဲ့တော့ဗျာသူ့ကိုယ်ပဲမဟုတ်ဘူးလို့ဆိုတဲ့ဟာကိုတကယ်ကိုယ်တရားတွေကိုအဲလိုက်နာဖို့ရှိရမှာလားညွန်ပြချက်ကိုဘယ်တော့အကျိုးများမထင်လိုက်တာလို့ဆိုတော့ပြောတာဆိုတော့တရားတရားပဲညွန်ပြတာဗျာဟုတ်ပါဗျာဦးမင်းကြီးနော်တရားပဲညွန်ပြတာဦးမင်းကြီးရဲ့အဖေဆိုလို့ရှိရင်လည်းဦးမင်းကြီးအတော်လေးစားတာဗျာသူခုလောက်ကလေးလူပေါင်းဖြစ်တာဟာသူ့ဖေကိုလေးစားလို့ဗျာအဲဒီပြင်ကတော့သူ့အနေနဲ့စက်ကလေးပါအခုလိုအနေထားကိုရောက်လာဖို့အကြောင်းရှိဘူးဗျာနော်အဲနဘာဖူဒီလည်းရှူတယ်ဟုတ်တော့ပါနော်အဲဘိန်းဒီလည်းစားတယ်ဟုတ်တော့ပါနော်အကုန်ဘုံကောက်ကတွေအကုန်လုံးတယ်ဗျာဟုတ်ပါနော်ဘုံကောက်ကတွေအကုန်လုံးတယ်ဆိုတာတခါအလောင်းစားကစားတယ်လုံးတယ်ဗျာအလောင်းစားအကေစားလုံးတဲ့တရုတ်ကြီးကသူ့ကိုတခါနဲ့36ကောက်ခွေလေးပြန်သွားသူ့အိမ်မှာနေတာဒီဘာဖားကမှာဒီဘိုးကြီးကပဲသွားနေလို့ဆိုတော့ဝိုင်းပေါ်သွားနေတာသူ့ကနေပြီးတော့ထိုင်ခမ်းပြီးလောက်တယ်ကဲဘလောက်မိုက်တဲ့လူလဲပေါ့ဗျာနော်အဲအဲ့လူကတခါနဲ့သူရရဲ့လောက်ကစားဝိုင်းတော့သူရရဲ့ငွေကြီးနဲ့နော်သူ့ကနေပြီးတော့တောင်းခံပြီးတော့လောက်နေတကယ်လို့ဖားနာလေးကြီးတာလေးနှောင်းချက်ဓာတ်လေးချက်ကြီးတာလေးခိုင်းရင်သူသားမှာအဲ့ဒါပဲမလို့လည်းပဲသူလုပ်နေဆိုတာဒါမိုက်လို့ပေါ့နော်အဲ့တော့အလောင်းစားစေသားလုပ်တယ်ဆိုရင်သူဟာလူပြက်ပဲဗျာနော်အဲအဲ့လိုလူရက်ကနေပြီးတော့ပြန်ကောင်းဖို့ဆောင်ရွယ်ဦးရနော်တကယ်လို့နဘာဖိုးရှူတဲ့သူဟာပြန်ကောင်းတဲ့လူခရီးတော်ဘယ်နှယောက်ပြည့်ဦးရတော့မရမလို့ရှိနော်မတွေ့ဦးရတော့ရှိတယ်ဗျာနော်ဖိစားတဲ့သူရက်ဆောက်တဲ့သူမိမလိုက်တဲ့သူဟုတ်တော့နော်ပြန်ကောင်းဖို့ဆောင်မတတ်နိုင်ဘူးဗျာတော့မတတ်နိုင်ရဘူးသူ့ဒီအစွဲတွေရပြီတော့ဒါဆွဲနေတာကနော်ဒီနေ့ထွက်ခွာမသွားနိုင်အောင်ကိုနေတာကနော်ဒါတော့ကိုင်းလေးစားတာတော့အခုထိနေတော့ဝယ်ရှိနေရကြည်လားမှန်ပါဗျာ
့အဲမစားနဲ့ခေါ်လေဟုတ်ရောအဲဒါလေးသွေးနေတာပဲကိုယ်လုံးမဟုတ်တဲ့ဟာကြီးကိုဘာလို့လုပ်ကြတော့ကြာတော့တကယ်တော့ဒီမင်းတော့သားပေါ့နော်ဘာလို့လဲဒီမင်းကဒီမင်းခေါင်းလို့သားရမှာမဟုတ်တာအာရဖြစ်ဖို့တည်းသားကိုကပဲတကယ်တော့လေကောင်းတာလည်းမဟုတ်ပါဘူးကြာတော့သွေးနေလို့သားပေါ့နော်အဲဒီတဲ့မှာဘာမှလည်းလူကျေးဇူးပြုတာလည်းမဟုတ်ဘူးကြာတော့အဲလိုဆိုတော့လုံနေကြအဲလိုဆိုစိတ်လေးတော့တာစိတ်လေးလည်းတစ်ချိန်ကတော့တာပဲသူငယ်ငယ်ကလေးကတော့ခဲ့တာလို့ပြောရကြနော်အဲ့သူ့ကိုသူသိလေးစားတယ်သူကသူ့ဘယ်ကိုသိလေးစားတာဆိုတော့သူ့ဘယ်ကလည်းပဲဒီသူသုံးပါးကလေးရတာဆိုတော့ဒီသူသုံးပါးလေးနဲ့လည်းသူ့လည်းပဲအတန်ရအောင်သုံးတင်မှာပေါ့ဗျာအဲ့တော့သူ့ဘယ်ရှိမှာသူကအဲ့ဒါတွေကိုမလုံးရက်ဘူးလည်းလို့ဆိုတော့လည်းပဲဖိုးလည်းပဲသူ့ဘာသာသူအာဟိုရက်မှာဖားကပါလေတော့ကြိုက်တယ်လို့လုံးပေါ့ပြန်ရတော့မယ်လို့ဆိုတဲ့ခါကျတော့โอ้ได้เนี่ยเนี่ยที่ช่อแล้วป่ะเนาะช่อลงแล้วไม่อยากอืมผู้นี่ก็ซ้าตัวนะตูยัวไม่ยอกขึ้นกระเดะตรุ๊บิ้วยอกเลยป่ะเนาะตรุ๊บิ้วยอกတော့ชี้ด้วยอ่ะตัวผู้กันเนี่ยยอกหมดล่ะไอ้ที่ได้ไอ้ยอกลงชื่อเนเน่တော့เปลี่ยนไปแล้วโหลงไปอ๋อเนี่ยเนเน่ไอ้หลอกนี่อยู่ตัวอ่ะเนี่ยป่ะเนาะเออไอ้อยู่မျိုးลูกถ้าตู้เผ่โหลีดาลงลงตาป่ะโหดมากเนี่ยไอ้หลอกไม่ลงไหนป่ะเนาะအဲ့ဒါဆိုတော့သူ့ဖေကိုလေးစားတာကလေးကဒါအဖေလေးစားရမှာမဟုတ်ပဲねအဖေရဲ့ဩဝါဒတွေကိုတိုက်နာကျင့်သောမှာမဟုတ်လားဟုတ်ပါဗျာအဲ့ကျုပ်ကဖះကိုလေးစားတယ်လို့အဲ့အဖေကိုလည်းပဲအကောင်လိုက်လေးစားတာပဲလေဟုတ်ပါကျုပ်ကဖះအကောင်လိုက်လေးစားတာမရှိဘူးဟုတ်တော့ဒါကိုခွင့်မပြုဘူးเนาะဘာလို့ဆိုအကောင်လိုက်ကသမှုတိဒေသတွေမဟုတ်လားဗျာเนาะဒီအကောင်လိုက်ရဲ့အမှုလေးစားကြနော်အဲအဲ့လိုဆိုတော့အမှုကြောင့်လည်းပဲလေးစားအောင်မှမတည်ဘူးပါနော်အဲ့လိုပဲကျုပ်တို့ဘုရားဘာသာတွေလည်းအဲ့တိုင်းပဲဗျာနော်အဲကျုပ်တို့ကဘုရားရဲ့ပြောမှုပိုက်ချရာရဲ့အကျိုးသက်ရောက်မှုတွေကိုလေးစားအောင်မှမတည်ဘူးဗျာနော်အဲအဲ့လိုဆိုတဲ့အခါကျတော့တရားတွေကတော့ပျောက်ကုန်များရှာတာပေါ့လို့ဒီလိုပြောရမယ်နော်ကျုပ်တို့ဘုရားဘာသာတွေဟာတရားပျောက်တယ်ဆိုမှတော့တကယ်ကိုကိုယ်အောင်ပျောက်တာဗျာဘယ်လိုမှသူတို့ဒီမှာတရားတော်သွားမရနဲ့မရဘူးအဲတရားပြောက်တော့ဘာဖြစ်သလိုဆိုရင်တော့တရားပြောက်တာပေါ်မှာမိပြီးတော့တရားနဲ့ဖွဲ့စည်းထားတဲ့ဒီအဖွဲ့အစည်းလည်းမရှိတော့တရားနဲ့ဖွဲ့စည်းထားတဲ့အဖွဲ့အစည်းဆိုတာဘာလို့ဆိုတော့လူလောကပေါ့လူလောကဆိုတာကအဲတတိယပြောသလိုပဲသာယောဇဉ်နဲ့ဖွဲ့စည်းလို့လည်းမရဘူးဘုရားပြည်စည်းနဲ့လူလောကကိုဖွဲ့စည်းထားလို့လည်းမရဘူးပညာနဲ့ဖွဲ့စည်းထားလို့လည်းမရဘူး။အဲအာနာရီဩဇာရီနဲ့တခါရမဝါရီနဲ့ဖွဲ့စည်းထားလို့လည်းမရဘူး။ဒါမမြဲဘူးပေါ့နော်။အဲလိုဖြစ်တဲ့အတွက်လောကကြီးကအကုန်လုံးအကွဲခွဲအပြဲပြင်းဖြစ်နေတာကိုသိနေရပြီပေါ့နော်။ဒါကြောင့်မို့လို့တရားကိုမသိတဲ့အတွက်အသုံးမချတတ်တော့ဘယ်လိုဖြစ်တယ်ဆိုတော့လောကလည်းအကွဲခွဲအပြဲပြင်းဖြစ်တော့လောကကိုယ်ကိုမသိဘူးညာ။ပါတိတို့ဆိုရင်လူတွေပဲတည်တော့တယ်လူတွေပဲတည်တော့တချို့လူတွေကဆိုလို့ရှိရင်လူပြရတာချင်းရဲလိုက်တာပေါ့နော်လူပြရတာချင်းရဲလိုက်တာလူဖြစ်လို့သာဒီလိုဒုက္ခတွေရရတာအဲ့တော့လူမဖြစ်မှကိုကောင်းပါပေါ့အဲ့တော့လူဖြစ်ကိုလည်းပဲမလူကျင်တော့အောင်နဲ့သိကြတာရှိတာပေါ့ဗျာအဲ့မတတ်နိုင်တဲ့အခါကျတော့တယောက်တည်းတော်တဲ့ထွက်သွားတာလို့ပါလို့တော့လည်းလုပ်ကြတာပေါ့အခုခေတ်ပိုင်းရောက်တဲ့အခါကျတော့ဖူးတိပေါက်တက်ကြတာပေါ့ဗျာနော်ကျုပ်တို့ဥနေဝဲတက်လာတာကခေတ်လောက်ကြီးတော့အပြင်းငယ်တဲ့ယူဟာတခါလေရတာကပြည့်ပြည့်တဲ့ယူဟာလာပြီးတဲ့လာခါကတလာတာကသူ့တဲ့ဒီညသမင်းစားပဲဆိုလို့ရှိရဲ့9ရက်သာလောက်ပဲရပါအတူမိမအတွက်မပါဘူးသူ့တယောက်တည်းနေညသာပဲသူ10ရက်အစဲတတ်တာပေါ့နော်ကျေတဲ့ဆံလောက်ပဲရတယ်ဗျာ။အဲကျေတဲ့ဆံလောက်ပဲရပြီလို့ဆိုကြတဲ့ကဒီသူတွေစိတ်ညစ်ပါပေါ့နော်။ကျုပ်တို့လည်းပြင်းငယ်ကသွားသွားပြီးတော့ဒလတစ်ချိန်တစ်ချိန်သွားသွားတရားဟောတာဆိုတော့သူညီးတာတွေယူတာတွေသူတို့ကြားရတာပေါ့ဗျာ။ကြားတာလေးတစ်ခုကဘယ်လိုကြားရလဲဆိုတော့ခုဒီပေါက်စမ်းမှာပေါ့။ဒီပေါက်ရင်နဲ့အဲ့ဒီပေါက်တဲ့ဖြီကိုမိဘကိုပေးခဲ့ပြီးသူခုံးကြီးလောက်ပါလေ။ဟုတ်သူပြောတာဗျာနော်။အခုတော့တားနေမရနဲ့ရှိနေတဲ့အခါကြတော့တဲ့
သူဘုန်းကြီးမလုပ်နိုင်ဘူးပေါ့ဘာဖြစ်လို့လဲဆိုတော့ဒီသားမရလဲကိုယူထားတာဖြစ်တဲ့အတွက်ကိုတာကိုရှိတယ်ပေါ့နော်အဲအဲ့လိုသာဖြစ်တာအဲ့ဒီသားမရကိုသူလုပ်သေးနိုင်နေအဖြစ်ကမရှိဘူးမရှိတော့အဲ့မြင့်နေရပြီးထားဆုံးဝန်ထမ်းနေဆိုတဲ့အခါကျမိသားနဲ့တလကိုအဲသုံးလေးချိန်လောက်အဖေပါစနေသွားခွင့်ရှိတယ်ထင်တယ်ဗျ။အဲအဲ့လိုဆိုတော့မော်လမြိုင်သွား။နာရှိုးသွား။အဲဘသူတွေသွားကြတော့ဆိုတော့မိမတွေသွားကြတာပေါ့ဗျာ။ဟောမိမတွေသွားတယ်၊သမီးတွေတို့ဗါလေးလေးလိုက်ရတာပေါ့ဗျာ။ကြာတော့အဲ့ဒီမိမတွေကဝင်ငွေကသူတို့ယောက်ျားတဲ့အများကြီးများလာ။သူတို့ယောက်ျားလည်းတမိုးမထားတော့ဘူးဗျာ။ကြာလိုက်တာကြာတာပေါ့နော်။သူတို့ကိုလုတ်ကြည့်နေရမှာမဟုတ်တော့ပဲဟာကိုကတော့သူတို့လုတ်ကြည့်ရတာမျိုးလိုဖြစ်သွားတဲ့အခါကျတော့သူတို့သိညစ်တာပေါ့ဗျာနော်အဲ့တော့လူလောကနေရတာကိုသူတို့သိညစ်တော့တာဗျာနော်အဲဘာလို့သိညစ်တာလောကမသိလို့ဗျာနော်အဲလောကမသိဘူးဆိုမှတော့တကယ်ကိုလူကြည့်ရတာကိုယ်တိုင်းကိုကဒါလောကထဲကိုကိုရောက်ရတာပဲပေါ့ဒုက္ခခံဖို့အတွက်ကိုရောက်နေရတာလို့ဆိုတာမျိုးလိုဒီပြကြတယ်ဗျာနော်တကယ်ကတော့တကယ်တော့လူမှာလောကဆိုတာသိဖို့ရတော့ကတရားသိဖို့လိုတယ်ဗျာတရားမသိလို့ရှိရင်တရားမကျင့်ဘူးတရားမကျင့်လို့ရှိရင်လောကမရှိဘူးလောကမရှိဘဲနဲ့တော့လောကကိုဘယ်လိုလုပ်ပြီးမှလဲပေါ့ဗျာတော့လောကမရှိဘူးလို့ဆိုတာလူအခွင့်အရေးမရှိဘူးအဲခုနဥစ္စာနဲ့ဖွဲ့ထားတာတော့ရှိတယ်ဥစ္စာနဲ့ဖွဲ့တဲ့လောကပညာနဲ့ဖွဲ့တာ၄အာသာနဲ့ဖွဲ့တာ၄ဒါရောတွေနဲ့ဖွဲ့တယ်လောကလေးဒါရောရှိတယ်အဲ့ဒါတွေကလည်းပဲဒုက္ခပေးတာပဲဗျဒုက္ခပေးတာပဲလို့ဆိုတော့အဲ့ဒီလောကကိုပဲသိညစ်တာတို့ကအဲ့လိုသိညစ်သွားကြတာပေါ့နော်မဖြစ်ချင်တော့ဘူးဆိုတာတန်နေသမျှဒီနိဗ္ဗာန်လိုချင်တယ်ဆိုတာသိပြီးနောက်လူစွာဖြစ်ရရင်ကိုပဲမကောင်းဘူးလို့ဆိုတဲ့ဟာမျိုးပေါ့ဗျာတော့ဒုက္ခခံဖို့အတွက်လူလာဖြစ်ရတယ်ဆိုတဲ့ဟာမျိုးလို့တရားမသိရင်တော့အဲလူလောကကိုညှိငွေ့ကြတယ်ပေါ့နော်အဲအဲ့လိုမျိုးလို့ဆိုတော့တရားဒီလူလောကမသိတာဟာတရားပြောက်လို့မသိတာတရားပြောက်လို့မသိတော့တရားပြောက်တဲ့အတွက်လောကလည်းပြောက်တော့လောကပြောက်တဲ့အခါကျတော့တရားဆိုတာဘယ်လိုမှဖတ်ခဲ့ပြီးရှာလို့မရတော့ဘူး။ဟောလို့ဖြစ်တာဗျာ။ဒါကြောင့်ညွတ်တော်ဘုရားဘာသာမှာတရားမရှိဘူးလို့ညွတ်ကပြောတယ်။အဲတကယ်လို့အဲ90ရာခိုင်နှုန်းလောက်ပဲတရားသိတယ်သူကရှိလို့မဟုတ်တရားမရှိဘူးလို့ပြောတာလား။အဲ80ရာခိုင်နှုန်းလောက်တရားမရှိတဲ့သူတွေရှိနေလို့တရားမရှိဘူးလို့ပြောတာလား။ဘုရားရခိုင်နှုန်းတော့တရားမရှိတရားမရှိတဲ့သူတွေရှိနေလို့ဘုရားဘာသာမှာတရားမရှိဘူးပြောတာလား99ရခိုင်နှုန်းကိုတရားမရှိဘူးညာဟုတ်ပါဘူးနော်ရခိုင်နှုန်းပြီတရားမရှိဘူးညာနော်အကယ်လို့အပြည့်တရားဘုသူဒီမာမကိုတရားမရှိဘူးညာအဲ့ဒါလို့တရားမရှိတော့လောကလည်းမသိတော့ဘူးလောကမသိတော့လောကဆိုတာကိုသူတို့ကဘယ်လိုပြောလိုက်လဲဆိုရင်တော့ဒုက္ခတွေဖြစ်နေတာကလောကပဲလို့များတော့အတိလွဲကုန်များတော့တယ်ဗျာတကယ်တော့နိဗ္ဗာန်ကလည်းပဲအဲတကယ်ကျတော့ယုတ်ဒီနာနေရှိရပါပဲဗျာနော်ယုတ်ဒီနာနေရှိတာကိုဘယ်နိဗ္ဗာန်ရောက်ရင်တော့တဲ့ယုတ်နာကိုမရှိတော့တာဖြစ်တဲ့အတွက်အဲ့ဒါကမှလောကုတ္တရာဟာလောကဥတ္တရာဥတ္တရာကိုအနေပြန်လိုက်တာကလွန်နယ်လို့ပြန်လိုက်တာဒီလိုလွန်နယ်လို့ပြန်မှာဆိုတော့ဥဒ္ဓရာသာမြတ်ဆုံးလို့ပြောတာလောကရဲ့အမြတ်ဆုံးပေါ့လောကဖွယ်စည်းဖို့အမြတ်ဆုံးကိုဒုက္ခဥဒ္ဓရာလို့ပြောတာဗျာနော်လောကဖွယ်စည်းဖို့အမြတ်ဆုံးလို့သူမသိဘူးလောကဆိုတာခန္ဓာ၅ပါးရှိတယ်လောကဆိုတာခန္ဓာ၅ပါးရှိတော့ခန္ဓာ၅ပါးမရှိမှကိုနိဗ္ဗာန်ဗျာလောကဥဒ္ဓရာလို့ဟောအဲ့လိုမျိုးလို့လောက်ကြတော့တာဗျာနော်အဲ့တော့ဘာလို့အဲ့လိုမျိုးလို့ဒီအဲလောကပေါ်မှာအမြင်လွဲရတာလို့ဆိုလို့ရှိရင်လောကမှာမသိတာဆိုတော့လေလောကမှာမမြင်တာဆိုတော့လေပဲဒုက္ခတရလည်းမမြင်တော့ဘူးပေါ့ဗျာတော့ကဲအဲ့လိုဖြစ်သွားတော့ဗျာဒီတော့ဒါဘာဖြစ်လို့လဲလို့မေးရင်သူတို့ကကံတွေကိုမသိကြလို့အဲ့ကံတွေကိုမသိကြတာကလည်းပဲအတော်တော့ကိုခက်တယ်လို့ပြောကြလို့သူတို့ဗုဒ္ဓဘာသာကမှာကံတွေကို၄မျိုး၄သားကြီးတောင်ပြောတယ်အခုလောကံသမကုလကယူဝကုလကအာယဝကုလကနဲ့ပေါ့ဗျာနော်ကျန်တဲ့ဘာသာတရားတွေကြတော့အဲ့လိုတော့မပြောဘူးသမကုလကဆိုလို့ရှိရင်လည်းမကောင်းနဲ့ယူဝကုလကအာယဝကုလကဆိုလို့ရှိရင်တော့ပဋိသေညာတာကောင်းနဲ့တရားရှိခိုးကြတာကောင်းနဲ့ဟုတ်ရောလားနော်ဒါတွေကပြောမစွတော့ယူဝအာယဝကုလကနေပဲဗျာနော်အဲအဲ့လိုမျိုးလို့ကံတွေကိုသူကအဆုံးပလုံးတော့မသိဘူးပေါ့ဗျာ
ကံကြီးဆိုတာဘာတွေလုံးလို့မေးလို့ရှိရင်ကိုယ်အလိုကိုယ်လုပ်ပြီမလို့ကိုယ်အလိုနဲ့လုပ်ပြီမဲ့ကိုယ်လုပ်တာကိုယ်အလိုကြီးကိုမရောက်အဲ့ဒါကိုအနစ်မဲ့တယ်လို့ပြောတာပေါ့နော်ကိုယ်လုပ်တာကိုယ်အလိုကြီးကိုမရောက်ဘူးလို့ဆိုရင်ဥပမာတူပဲဒီနားမှာတခါနဲ့အာလက်ခွက်ကြီးအကြီးကြီးရှိတယ်ဆိုတော့ဒီလက်ခွက်ကြီးတဲ့ကိုတဘာတွေဆိုင်မယ်ဆိုရင်တဘာရဖို့ဆိုင်တာကတော့အဲဘာမှကိုယ်သိရဘူးကောင်းရတော့ဟုတ်ဒီမှဒီမရဘူးလို့ဆိုလို့ရှိရင်ကတော့ဒီသဘောဆက်ရတာတော့ဖြစ်အနစ်တရားပဲကြီးပဲပေါ့လား။ဟုတ်ပါဘူး။ဟုတ်ဆိုကိုကသဘောဆက်ရသဘောလိုချင်လို့သဘောဆိုင်တာဗျာတော့။အဲ့တော့ကိုသဘောမရဘူးလို့ဆိုလို့ရှိရင်ကတော့ဒါအနစ်တရားမရှိဘူးလို့ပြောကြတယ်တော့။အဲသူဆက်လိုက်တဲ့သဘောလေးကတဆုပ်လောက်တကယ်ရတာကြတော့ဒီပေါင်းများတော့ရတယ်လို့ဆိုလို့ရှိရင်ကတော့ကိုလေးအနစ်တရားရှိလိုက်တာတဲ့ပြောရမှာမဟုတ်လားဗျာ။ဟုတ်ပါဗျာ။လိုချင်လို့လောက်တာကိုသူ့မှာရတဲ့အကျိုးတွေကများတယ်ဆိုတော့အနစ်တရားရှိတာပေါ့နော်သူ့လူချင်းလို့လောက်တာကိုသူ့မှာပြန်ဘာအနစ်တရားမှမရဘူးလို့ဆိုတော့အကျိုးနေတာပေါ့နော်ဟောအဲ့ဒါကိုအနတ္တလို့ဘုရားကအဲ့ဒီကိုပြောခဲ့တာအနစ်ပဲတော့အာသာရကခေတာအနတ္တဆိုပြောပါရနော်ဒီအာသာရကကိုဒီခါဘယ်လိုပြောဆိုအဝတ္တဝိတ္တနာခေနာအနတ္တဟုတ်ကဲ့နော်ကိုယ်လူပြန်ပြီးတော့ကိုမရတာဟာအဝတ္တဝိတ္တနာပဲကိုယ်လိုနဲ့မဟုတ်တဲ့ဆန့်ကျင်ပဲရတာအဝတ္တဝိတ္တနာပဲအဲ့ဒီအဝတ္တဝိတ္တနာဖြစ်တာအာသာရဖြစ်တာပဲဟုတ်ကဲ့နော်အဲ့ဒီအာသာရဖြစ်တာဟာအနတ္တဖြစ်တာပဲအဲ့ဒီလိုမျိုးလို့လုံးရမျိုးအဲ့ဒါငါလုံးရလို့မသိပဲရအောင်အဲ့ဒါငါလုံးရလို့ဒိဋ္ဌိလိုက်လို့ရှိရင်အတ္တဖြစ်သွားမှာပေါ့နော်အဲ့အဲ့ဒါငါလုံးရလို့လည်းပဲသူလည်းလူလည်းလုံးတဲ့သူလည်းလုံးတဲ့သူလည်းကိုလုံးတာအောင်အဲအကျိုးလည်းမရှိဘဲနဲ့သိမ့်ပိုက်တာပဲကြာတော့အဲ့လိုသိမ့်ပိုက်တော့ဘာဖြစ်လို့ရှင်တော့ဒီသူဟာအဲ့လိုအတ္တရာဖြစ်တဲ့အနတ္တဖြစ်ရေအနတ္တဖြစ်လို့ရှိရေဖြစ်တာပေါ့ဗျာဖြစ်ပြီးကြလားဒီသူဟာပြည့်စည်မှလားတိုးတက်မှလားလို့ဆိုတာမပေါ်လွင်ဘူးလားဗျာဟိုသူ့အကျိုးဘာမှမရှိတဲ့အနှိမ့်မဲ့ကြီးလောက်ပြီလို့ဆိုရင်တော့သူအကျိုးတည်းမှာပေါ့နော်ပြည့်စည်မှပေါ့နော်အဲ့ဒီပြည့်စည်တာကိုပါဠိလိုခေါ်လိုက်လို့ရှိရင်အိဋ္ဌာပြောတကယ်တော့အိဋ္ဌာကစတာမဟုတ်ဘူးအနတ္တကစတာဘုရားကအနတ္တလက္ခဏာသုတ်တံမှာဟောတယ်ပထမဆုံးအနတ္တကိုပြောလိုက်တာရှင်းလင်းပြီးတော့အနတ္တကိုရှင်းလင်းပြီးတော့ပြောပြီးသွားပြီဆိုတဲ့ခါကျမှဒီခန္ဓာ၅ပါးအနတ္တဖြစ်တာတွေကိုပြောပြီးသွားတော့မှအဲ့ဒီခန္ဓာတွေဟာအိဋ္ဌာလားအာဋိဌာလားကွာနဲ့သူတရားနာကြတယ်ဒီသဘောကြီးကိုမေးတာပေါ့နော်အာအိဋ္ဌာပါတိအိဋ္ဌာတွေပေါ့ဘုရားအနိစ္စဆိုတာလေကျွတ်တော့သိထားမလဲတကယ်တော့အပြည့်လို့သာပြီးထားတာပေါ့ဘယ်လိုသိလို့ဆိုရင်တော့ဟုတ်တော်အဘာဝတော့အနိစ္စလို့အထက်ကဆရာအဖွဲ့ဟုတ်တော်ဖြစ်တော့ဖြစ်တယ်အဲဟုတ်တော်ဖြစ်တော့ဖြစ်တယ်ဖြစ်ပြီးတဲ့နောက်ကျတော့အဘာဝတော့မရှိတဲ့အတွက်အနိစ္စဩဖြစ်ပြီးမရှိတာအနိစ္စဘယ်လိုပြောရမလဲတော့အဲဖြစ်ပြီးမရှိတာအနိစ္စဟုတ်ပါတော့ဖြစ်ပြီးပြည့်စည်ကြနေတာအနိစ္စပဲပေါ့တော့ဖြစ်ပြီးပြည့်စုံခဲ့တယ်လို့ဆိုတာဥပမာဥပမာပြေဒါပါဘုရှိဝင်တော်ဘုရားတော့မရှိရင်တော့ရှိတာပေါ့နော်ရှိလိုက်ပြီဆိုရင်ဒါပါဘုရှိတော့မရှိတော့ဘူးဆိုလို့ရှိရင်ဒါပါဘုမရှိတော့ဒါပါဘုပြတ်သွားပြီလားဟုတ်တော့တကယ်ကြတော့လူရဲ့မှန်တယ်ဗျာဘုရားအလုံးလုံးနေပြီဟုတ်ကဲ့နော်အော်ဒါပြတ်တာပဲမဟုတ်လားအဲ့လိုဒါပါဘုကလူကူးပြီးတော့ကပ်ပြီးတနေပြီလို့ဆိုတဲ့အခါကျဟုတ်တယ်အရာတွေပဲကြံပြီးမဟုတ်တဲ့အရာတွေပဲတွေးပြီးမဟုတ်တဲ့အရာတွေပဲလုပ်ပြီးပါဗျာဟုတ်ပါဘူးတဲ့ဒါလို့ဒီတော့ပြည့်စည်ပြီပါဗျာတော့အရက်တော့လဲဒီနည်းလောက်ပဲအရက်တွေကိုပလင်းကြီးနဲ့ဝယ်ထားအဲဝယ်ထားပြီးတော့တခါတောက်ပလိုက်တော့အရက်မရှိတော့ဘူးအဲရက်တွေအစတော့တော့ရှိတယ်ရှိပြီပဲဟုတ်တော့ဖြစ်တော့ဖြစ်ပြီးတော့အဘောကတော့မရှိဘူးသူဟောတောက်ပလိုက်လို့မရှိတော့ဘူးဒါဆိုပြီးတာပဲလားလို့မေးမလေးလူကအရက်ပူးသွားပြီဆိုတဲ့အခါကျတော့ဒီလိုစကားပြောလဲပုံမှန်မရှိတော့ဘူးဘလို့လို့လဲပုံမှန်မရှိတော့ဘူးစိတ်တွေတွေကလည်းပုံမှန်မရှိတော့ဘူးဗျာတော့အဲ့တော့အရက်ကုံသွားလို့အရက်မရှိတော့ဘူးဆိုလို့ရှိရင်ဒါဘာမှမရှိတော့ဘူးလို့ဆိုရင်တော့ဖြင့်အဲ့လိုမဖြစ်သေးနဲ့လေငကိုလူတိုင်းပဲဖြစ်သေးပေါ့ခုငကိုလူတိုင်းမဖြစ်သေးဘူးဗျာဒါတခါလေလူရက်တယောက်ဖြစ်သွားပြီလေပြောကြပါဦးဟုတ်တယ်အဲ့တော့သို့လိုတာတော့ဖြင့်ဟုတ်တော့အဘဝတော့အနေနဲ့ဆက်ရတော့ပြောရက်လိုက်တာပေါ့ဘူးလို့မဟုတ်ပဲနဲ့ပေါ့နော်တကယ်တမ်းကအနိစ္စရယ်ဆ
ဆိုတာဟာပြောတာလို့ဆိုလို့ရှိရင်တော့ပျက်စီးတာကိုပြောတာပျက်စီးရုပ်ကိုပြန်မှပျက်စီးဆိုရင်တော့သိတယ်ကြာတော့ကျုပ်တို့ဓာရင်းလုံးဝင်ထားတယ်ဒီဓာရင်းကခါမသွားတော့ဘူးမမှန်တော့ဘူးဒီပျက်စီးပြီလို့ပြောပါတယ်ခေါ်လားကိုယ်လေးလုံးဝင်ထားတယ်ဒီကောင်းကလေးကစကားပြောလို့လည်းမရတော့ဘူးဘာမှလည်းပဲခါတဲ့နှိုးဆက်တွေပါလေချလို့လည်းမရတော့ဘူးဓာရင်းလည်းမပြတော့ဘူးဓာရင်းပဲဒါဆိုရင်ပျက်စီးသွားတာပဲခေါ်လားအဲ့ဒီပျက်စီးသွားတာကိုသာသိချာလို့ပြောတာဗျာတော့အဲအခုလည်းအဲ့တည်းပဲကျုပ်တို့တွေဟာဒီကံကိုလှုပ်လို့တော့အနတ္တဖြစ်တယ်လို့ဆိုရင်အနတ္တဖြစ်ရင်တော့ပြည့်စုံပြီဗျာဟောအဲ့ဒါကိုအနိစ္စလို့ပြောတာအဲ့တော့အနတ္တဖြစ်တဲ့အရာတွေဟာအိစ္ဆလားအတိစ္ဆလားရာတို့ရေးလို့ဆိုတာအတိစ္ဆဘာတွေပါဗျာတဲ့ဟောရှောက်ကြတာနော်တခါအတိစ္ဆလို့ရှောက်ပြီးတဲ့အခါကျတော့အဲ့ဒီအတိစ္ဆဖြစ်တဲ့ခန္ဓာတွေဟာတဲ့ဒုက္ခဖြစ်ပါလားဒုက္ခဖြစ်ပါလားရာတို့ရေးတယ်ဗျာပြေးလိုက်တာဒုက္ခဘာတွေအာဒုက္ခပဲပေါ့ဗျာဆိုဟုတ်တာပေါ့ပျက်စီးပြီလို့ဆိုရင်တော့ချမ်းသာပါ့မလားဗျာတော့ဟောရှင်းရကြတာဗျာတော့အဲ့တော့ရှင်းရလေကျုပ်တို့အဖြစ်သိအောင်မလဲလုံမနေရသလိုလိုပဲဗျာတော့တကယ်တည်းကတော့ပျက်စီးလို့ရှင်းရတာတော့အချင်းရှားပါပဲဗျာဗျာတော့အဲ့လိုပဲအကျိုးမရှိတဲ့အနစ်သာရမဲတဲ့ဟာလုံးလို့ပျက်စီးတာလည်းချင်းရှားပါပဲဗျာတော့အနစ်သာရမဲတဲ့လုပ်ငန်းကိုလုံးလို့ရှိရဲ့အဲ့ဒီအနစ်သာရလည်းမဲတယ်အနစ်သာရမဲတဲ့အတွက်ပြန်လဲပျက်စီးတယ်အဲ့ပြစည်းရတဲ့ဆင်းရဲလဲဆင်းရဲတယ်။ဟောအိဋ္ဌဒုက္ခအနတ္တ။တကယ်တော့ကျွတ်တော့အိဋ္ဌအစားဖြစ်ရတာ။နော်။တကယ်တော့အနတ္တအိဋ္ဌဒုက္ခလို့တော့ပြောရပါဗျာနော်။ဘောဆိုအနတ္တဖြစ်တဲ့ဟာအိဋ္ဌဖြစ်တယ်။အိဋ္ဌဖြစ်တဲ့ဟာကလည်းဒုက္ခဖြစ်တယ်။အဲ့လိုမျိုးလို့ဖြစ်မှာတော့အပြစ်စည်းတယ်ဆိုတာတော့သိမသိဘူးထားလိုက်ဦးတော့ဒုက္ခဖြစ်ပြီဆိုရင်တော့လူကကြာခတ်သွားပြီနော်။အဲ့လိုဆိုတဲ့ခါကျတော့ပြီးပြောင်းတော့အဲ့တော့ဒုက္ခဖြစ်တဲ့အရာကိုအနိစ္စဖြစ်တဲ့အရာကိုအနတ္တဖြစ်တဲ့အရာကိုဒါတော့ဖြစ်ငါမဟုတ်ဘူးဒါတော့ဖြစ်ငါမဟုတ်ဘူးဒါတော့ဖြစ်ငါရဲ့အယူရှိတာမဟုတ်ဘူးလို့ဆိုတဲ့ဟာမျိုးမင်းတို့မှတ်ကြားပြလို့ဘုရားဒီကုန်းချုပ်ပြောတာဗျာတော့အခုတော့ကျုပ်တို့အဲ့ဒါကိုမမှတ်ပါဘူးဗျာတော့အဲ့ဒါကိုဖတ်တဲ့အခါကျတော့လည်းဘယ်တော့မှတရားကြည့်တော့ဖြစ်မရောက်ဘူးလို့ကျွန်တော်ပြောကြလို့ပါနော်အော်ညို့တို့ဘုရားဘာသာမှာတရားမရှိဘူးရလို့အဲကျုပ်ကပြောတာပေါ့နော်သူတို့ဘုရားဘာသာမှာတရားမရှိဘူးလို့ဆိုတာက90%ခန့်သုံးလောက်မရှိလို့ပြောတာလည်းမဟုတ်ဘူး80%ခန့်သုံးလောက်မရှိလို့ပြောတာလည်းမဟုတ်ဘူး90%ခန့်သုံးလောက်မရှိလို့ပြောတာလည်းမဟုတ်ဘူး99%ခန့်သုံးလောက်မရှိလို့ပြောတာလည်းမဟုတ်ဘူးတရားခန့်သုံးပြီတရားမရှိတာဗျာနော်အဲဒါကြောင့်မလို့ညို့တို့ဘုရားဘာသာရဲ့အနေထားကိုဟောဘုရားဘာသာဝင်ဖြစ်တဲ့အတွက်ရုပ်ထည့်ရပါဗျာတော့ကဲရုပ်ထည့်နေရပါသေးလို့လည်းကျုပ်ကတည်းကဥတည်ပြီးပြောလိုက်တယ်ဗျာနော်ဒါလေးခင်ဗျားတို့ဝါသာနေရမယ်လို့ဒီမှာလည်းဝါသာနေကြရင်ဝါသာတဲ့ထိမှဖြစ်နေသုံးချိန်တော့ဘယ်လိုဟောတဲ့တာပြည်ကြရာသာဓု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 သာ